อารมณ์เป็นอย่างไรวะอารมณ์เป็นอย่างไรวะแต่เนี่ยคนนี้เนี่ยชื่อนายสุดทุ่งสันในเมืองจันทร์ไลฟ์ซีซั่นนี้ใช่ป่ะเนี่ยแต่เราเป็นจันทร์มาเปียกมาก่อนลงนี่จ้าลงนี่สุดดีแต่เนี่ยคนนี้เนี่ยชื่อนายรู้จันทร์มีเรื่องจีนเนี่ยดีดาวเทปเพจกับลุยด้วยจันทร์เชียงบีวูจันทร์เส้นหน้าทวารถ้าจังตอนนี้คนนี้ย่าชินไหนได้มาจังเรายาวหลายพี่ป่าเลยแต่ช่วยเลี้ยงแม่มีหนีไปที่ไหนเนาะตอนนี้คนนี้ย่าชินไหนมาชีเดียสระจังว่ากูไลฟ์ชูชีเดียสระติดมันจีนยาโรมันจีนยาเรื่องดูเรื่องที่เอลูจังยงจีป่าเลยเมงลาวาดอกดาอะไรโอเคเมงลาวาเกตมีลีอูสเตเมงลาวาชินเนี่ยไล่ไล่เว้นเนี่ยเมงลาวาชินเนี่ยโอเคปะโฟโฟดูเลยนะหอมเนี่ยโอเคปะไม่จูมวยเลยไฮเลยไฮปะที่สาบานีเลยมิงลาวาเสียอะไรโอเคมิงลาวาคายเนี่ยโอเคทอลีเลยมิงลาวาเสียอะไรโอเคมิงลาวาแชร์เมนูเสียอะไรโอเคทีวิดีโอเลี้ยวแต่ไหนเราตุ้มย้ายมีอะไรมีอย่างแชร์ไปปะจันว่าจันเอาเบียวบีรอแต่ชาลุยไม่ตีเลยเป็นจันเราเดี๋ยวเรียบเบียวนี่ละจันเราเดี๋ยวเรียบเบียวนี่ละอุตส่าห์ใจลุยมีอะไรอยู่จันว่าที่เป็นยังไงปีจะมาเลยที่ด้วยจำเช่นไหนแม่แม่เชฟบีบอกเลยจะน้องเบลจะมาชีสว่าจะอะไรมาอะไรจะอะไรเชิงบีลูเลยยาวไปเลยคุณยาแซนดี้ที่ยังกับเราจะน้องดีมาชีลูเลยคุณลุงจะน้องเชิงบีลูเลยจะน้องลาท้าวะแซนดี้เราเรียลูเลยจะน้องลาเกียร์พี่บาร์เลยมิงลาวาเสียอะไรเอชูเลยมิงลาวาเช่นพี่ไหนกูและชีกูจีนี่ดีวิดีโอเลี้ยวไลฟ์วิดีโอเลี้ยวแต่เช้าดูยังแม่แม่เมียวกูเว้นท่าเรกรูดีเดียมาชีสบีแต่เช้าเปลี่ยนเชฟบีบอกเลยจะน้องเบลจะมาเลยมิงลาวาเสียอะไรช่วยลีกูไม่มีหนีบาบีโอเคชิสุดมาเลยมิงลาวามินุยยังมิงลาวาเสียโอเคมิงลาวาเคนซูหน่วยยังมิงลาวาเสียเลยมิงลาวาเขมยาจันโอ้ไม่มีดูเรื่องสิบาเลยทีนี้มาซาจีดูเรื่องสิ่งสิ่งนี้มาวะเคนติดตาเลียนเนี่ยมิงลาวาเสียแท้เลยโอเคมิงลาวาแต่เต็นแท้TTH เนาะมิงลาวาเสียอะไรมิงลาวาโมโหตระหาอะไรมิงลาวาอะไรโอเคปะผิวเส้นชิวอะไรมิงลาวาอะไรเสียอะไรโอเคปะนี่มีอะไรมิงลาวาเสียอะไรจนทุกคนลงมีจะมาเลยคู่ดีไลฟ์จีเนี่ยดูดิพี่นายกูเวนาร์ครูดีเดมาชิซูบีดีไลฟ์วิดีโอเลี้ยวแต่ฉันเอาเพียงแชร์ไปบ้างเรามาจนเราดูดิมีอะไรอยู่จนเราดีจำใหม่ที่เป็นยามปีรู้ยามมาพี่บ้างทีนี้เราจนเราบาดเจ้าเบลจินเลยจ้ะรู้ดิจ้ะเราไม่มีอะเสียช่วงนี้เลยเขาแกจีสุดมาเลยดูเรียนมีอะไรสักพาร์ทเลยสิคู่เชียงที่แมสมาเตอร์เราจะนอนดูอย่างไรบ้าจังแมสมาเตอร์เลยลุงมีจีเลยดอกดูเรียนมีอะไรสักจะนอนเดชูดูเรียนจะนอนมีจีบ้างบ้าลุงแมสมาเตอร์ด่าเลยลุงมีจีดอกตัวเดียวเลยย้อนมาอะไรโควิด19โอ้เลยตัวปรมาตคาปรมาเวฟเนาะ first wave ปรมาไลน์มาเราอ่ะแต่ค่ะโควิด19พี่บีว่าบีดูดิอันไลน์มาเลยโควิด19จะเข้าทับพี่เลยในปรมาไลน์นัวเลยอันเราจีเทนเราเลยดูดิอันนี้ไม่พี่บูดูดิมันตีจียาวบ่เนาะดูดิเช่นปุ่มเนี่ยจอยดูดิตีไรไปเลยตีไม่ชิวนี่หรอดูดิอันไลน์จะเข้าทับลาบีดูดิอันไลน์จะเข้าทับลาเลยจะมาสาวนี่ด้วยลงมาเยี่ยจีเลยตีด้วยจ้าคู่ดูดิอันไลน์โอ้ดูดิมีอาสุตีละโควิด19ดีเปลี่ยนนะมีนะแม่เนี่ยดูดิมีเปลี่ยนเนี่ยแต่พี่แม่ยอกาดีลูปิ้นแทงมือเยอะมาเลยดีด้วยจังบาลูแมสเตอร์นิวมาเลยปิ้นแทงมือเยอะเลยจ้ะบาหมันพี่ดามาเข้าปุ๊บเนาะก็โลนีบายอกากูเลยสุดเลยพี่ต้นน้ำไม่ชิบุบาจังเลยจ้ะปิ้นแทงมือยอกาแต่เนี่ยได้ไม่ชินไหนดีโควิด19ดูดีอะไรอ่ะดีด้วยจังแมสเตอร์ไม่ได้จ้าวลูจันอพยพเลยไอ้เราดีเนี่ยจันอโควิด19ดูดีอะไรอ่ะเจ้าผู้กองนะมาเจ้าผู้กองมูลาสเราจนเราทีนี้ซื้อนู่นไปมาพี่บาร์เลยเออทีนี้พี่เอาเมทอปิกอะยังยี่จีบาร์เลยโควิด19ดูดิอะไรนี่จะเกี่ยวเจ้าผู้กองเหรอแต่ว่าโควิด19ดูดิอะไรนี่ลูเรกองรู้พี่เอาเนี่ยตัวมิวเจ้าผู้มากองไม่เนี่ยเอซีเบลาสเราสาวจนเราเส้นซาบูทีนี้วิดีโอทีนี้ไลฟ์ซีซั่นจนเราเล่นอะไรนะพี่บาร์เสียไม่น่าลูกบาสเสียมาลูกบาร์เนี่ยพี่ไม่น่ามาลูกบาร์เออDVD live lo lu re myai nyin aw Jesus pyu yi ta che law ko win nai group de ma Jesus pyu yi share pi ba. Maw so aku live ka chan lo sa lwin na 5 minute be shi ba de.
လူတွေနည်းနည်းစုံလိုက်ခါကျရင်ကျွန်တော်တခါတည်းပြောလို့ရအောင်ပါအဲ့တော့ဟိုဒီ live ကိုဖြစ်နိုင်ကိုဝင်ထားတဲ့ group တွေမှာကျေးဇူးတွေတစ်ချက်လောက် share ပေးပါကျွန်တော်ဒီနေ့ပြောမယ့်အချက်ဒီ covid-19 ကပထမလှိုင်းကကျွန်တော်တို့လွန်ခဲ့တဲ့ March လတုန်းကဖြစ်ခဲ့တယ်ဒါပေမဲ့ March လတုန်းကဖြစ်ပြီးတော့လူတွေအများကြီးမကူးဆက်ဘူးနောက်တစ်ခုကလူတွေအသက်အန္တရာယ်သိပ်ပြီးတော့ဖြစ်တာလည်းမရှိဘူးဒီအတွက်ကြောင့်တချို့တွေကမြန်မာနိုင်ငံမှာဖြစ်တဲ့ covid ပထမလှိုင်းတော့ပထမလှိုင်းတော့ပြောပါတယ်မြန်မာနိုင်ငံမှာဖြစ်တဲ့ covid က covid အတူကြီးလားမသိဘူးလို့ဟာသအနေနဲ့ပြောကြပါတယ် covid တော့ covid ပဲနိုင်ငံခြားမှာတော့ဒီလောက်အတုံးလဲတွေဖြစ်နေတဲ့အချိန်မှာမြန်မာနိုင်ငံမှာကျတော့ဘလောက်မှလည်းအများကြီးမဖြစ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်ဒါကအတူလားဆိုပြီးတော့စဉ်းစားနေကြတယ်ဆရာချောနေလားလို့တဲ့မချောပါဘူးခင်ဗျအကယ်၍ကျွန်တော်ချောနေလားလို့ဒီနေ့တော်တော်များလာမိနေရောတကယ်၍ချောတယ်လို့ထင်နေဆိုရင်ကိုယ့်ရဲ့ connection မကောင်းလို့ဖြစ်ပါမယ် connection မကောင်းလို့ကိုကပြန်ပြီးဝင်လိုက်ပါပြန်ထွက်ပြီးပြန်ဝင်လိုက်ပါအဲ့ဒါဆိုရင်မချောတော့မြင်ရပြီဆိုသေချာတယ်ဒါ connection ကောင်းနေတာဖြစ်ပါမယ် connection မကောင်းတော့ဝါနေပြီးကျွန်တော်ကိုချောရလို့ထင်တာဖြစ်ပါပါအဲ့တော့ကျွန်တော်ပြောပါမယ် covid-19 ပထမလိုင်းတော့ကလည်းကျွန်တော်မြန်မာနိုင်ငံကိုရိုက်ခတ်ပါတယ်ကျွန်တော်မြန်မာနိုင်ငံကသူများနိုင်ငံတွေရိုက်ခတ်ပြီးမှနောက်ဆုံးမှကျွန်တော်နိုင်ငံရိုက်ခတ်တာပါနောက်ဆုံးမှကျွန်တော်နိုင်ငံရိုက်ခတ်တော့ကျွန်တော်နိုင်ငံနည်းနည်းလေးပေါ့ပါတယ်နောက်ပြီးတော့လူနေထူထပ်တဲ့နေရာကြီးရှိတယ်တချို့နွမ်းပိုင်းနေရာတွေမှာဆိုရင်အဲကျူးကျော်တဲတို့တချို့တော့နေရာတွေမှာလူနေထူထပ်တယ်ဒါတွေကကျွန်တော်တို့နွမ်းပါပါတယ်ဆိုမှစည်ရင်နွမ်းပါတယ်လူဆိုရင်ဘယ်လိုမျိုးလူနေမထူထပ်အောင်နေလို့ရမလဲသူတို့အတွက်တောင်သူတို့ဘဝအတွက်တောင်မင်းရုံးကန်နေရသူတို့အတွက်ဒါအခက်ခဲပါတယ်ဒါမှန်ပါတယ်အရန်အခက်ခဲပါတယ်ပထမလှိုင်းတော့ဒါပေမဲ့ကံအားလျော်ဆိုတာပထမလှိုင်းဖြစ်သွားတဲ့အချိန်မှာကျွန်တော်တို့နိုင်ငံမှာဒီလော့ခ်ဒေါင်းဒီ stay at home လို့ခေါ်တဲ့အပြင်မထွက်ရအမိန့်ကြီးကျွန်တော်လုပ်တယ်နောက်ပြီးတော့အပြင်သိပ်မထွက်တာတို့နောက်ပြီးအဲ့တော့လူတွေအကုန်လုံးလက်တေချာဆေးတာတို့အကုန်လုံးတေချာလုတ်ကြတယ်တေချာလုတ်ကြတဲ့အချိန်မှာပထမလိုင်းကကျွန်တော်တို့ဆိုးဆိုးရွားရင်မထိခိုက်သွားဘူးလို့ခံစားရတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအချိန်မှာတကြံလည်းဖြစ်တယ်။တကြံလည်းဖြစ်တဲ့အတွက်ကြောင့်တကြံအချိန်မှာကျွန်တော်တို့ဟိုအစိုးရကိုယ်တိုင်ကတကြံကိုကျွန်တော်တို့မလုတ်ရဘူးလို့လုတ်လိုက်တော့တကြံကိုပိတ်လိုက်တော့ကျွန်တော်အပြင်လည်းမထွက်ရဘူးတကြံလည်းမလုတ်ရဘူးဆိုတော့အားလုံးဘယ်လိုပြောမလဲပို့ပြီးတော့ကျွန်တော်ထိန်းနိုင်သွားတယ် COVID-19 ကို COVID-19 ကိုပထမလိုင်းမှာကျွန်တော်ကောင်းကောင်းမွန်မွန်ထိန်းနိုင်သွားတယ်အဲ့တော့ပထမကောင်းကောင်းမွန်မွန်ထိန်းနိုင်တယ်လူဦးရေအများကြီးတဲ့နေရာတွေလူထူထပ်တဲ့နေရာတွေရှိကောင်းရှိတယ်ဥပမာနည်းနည်းနွမ်းပါတဲ့လူတွေနည်းနည်းချို့တဲ့လူတွေမှာလူထူထပ်တဲ့နေရာတွေအများကြီးရှိတယ်ဆရာဒီနေ့ချောနေတယ်ဟုတ်ကဲ့ခန့်ချောဖို့ဆရာရယ်ကျေးဇူးတင်ပါတယ်ကျွန်တော်ချောရလို့ပြောတဲ့လူတွေအကုန်လုံးတကယ်တော့ connection မကောင်းလို့ကျွန်တော်ထင်ပါတယ်โอเคကျွန်တော်ချောလို့တင် connection မကောင်းလို့ဖြစ်မှာပါအဲ့တော့ connection ကိုပြန်ဖြုတ်လိုက်ပါပြီးတော့ပြန်တက်ကြည့်ပါ connection ပြန်ကြည်ွားလို့ကောင်းသွားလိုက်ဆိုရင်ကျွန်တော်မချိုးဆိုမြင်ရပါလိမ့်မယ်เนาะကျွန်တော်ပြောချင်ပါတယ်အဲ့တော့ COVID-19 ပထမလိုင်းတော့ဟာလူတွေတလောက်ဆရာရယ်တေချာလဲမရှောင်ကြဘူးတချို့တွေဘာလို့လဲဆိုတော့ကျမတို့ဆက်စားချင်းဒါဟောသွားပြီးတော့လူတွေကိုသွားလုပ်တဲ့အချိန်မှာတေချာလဲမရှောင်ကြဘူးတချို့အဲ့ဒီဟိုနွမ်းပါးတဲ့နေရာတွေတို့ကျူးကျော်တဲ့နေရာတွေတို့တချို့တော့နေရာဒီမှာ mask တောင်မတက်ကြဘူးအဲ့တော့ဟို lockdown ကဲဟိုလူတွေကတော်တော်ဟောဖြစ်ပေမဲ့ပထမလိုင်းမှာလဲကျမတို့ကကျမတို့ကအများကြီးထိခိုက်မှုမရှိပါဘူးအသက်အရွယ်လည်းအများကြီးမဖြစ်ကြပါဘူးတေရိုင်လည်းအများကြီးမတွေ့ကြပါဘူးတေရာလည်းလက်ချိုးကြည့်လို့ရပါတယ်ဒီလိုမျိုးလက်ချိုးကြည့်ပြီးတေတဲ့ COVID-19 ကြောင့်တေဆုံးမှုဟာကျမတို့အတွက်တကယ်တမ်းဆိုဘာမှမဆန်းပါဘူးဘာကြောင့်လဲဆိုတော့ဒီလိုမျိုး COVID-19 မသိပေမဲ့လေတခြားနေရာမှာလည်းကျွမ်းသက်ယောဂါကြီးနဲ့တည်ဆုံနေကြတာပဲမြန်မာနိုင်ငံမှာဒီတော့ဒါတိတ်ထူးဆန်းရင်မဟုတ်တော့ဘူးအခုတော့ stay home တော့လုပ်ဖို့အဆင်မပြေဘူးတဲ့နိုင်ငံရေးစီးပွားရေးကဒီညရဲ့လူတရာတဲ့တကယ်ချောတာပါတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဒီလောက်ကြီး COVID-19 ပထမလိုင်းရာဒီလောက်ဟိုလူတွေကိုဟိုထိခိုက်နေတဲ့ဥစ္စာတောင်ဒီလောက်ပထမလိုင်းမှာတော့ကြောက်နေတဲ့ဥစ္စာတော့တိတ်ပြီးတော့မသေးကြတာကျမတို့ဒုတိယလိုင်းကပြင်းထန်မှုလည်းအားနေတယ်အဲ့တော့ဘာကြောင့်ဒီလောက်ပြင်းထန်မှုအားနေဟာကိုကျမတို့ဘာလို့ကြောက်အောင်မလဲကျွန်တော်တို့ဘာလို့ကြောက်အောင်မလဲဆိုပြီးတော့တချို့တွေအခုဒီ mask မတက်ပါအဲ့တော့ကျွန်တော်လူတွေကိုကျွန်တော်တချို့သောနေရာတွေမှာကျွန်တော်သွားပြီးတော့ mask မတက်တဲ့လူတွေကိုကျွန်တော် mask သွားဝေဖြစ်ပါတယ် mask သွားဝေနေကျွန်တော်မေးလိုက်ပါတယ်အခုတို့ဘာလို့ mask မတက်တာလဲပေါ့နော် covid ဖြစ်နေလို့ဆိုတော့မသိလို့လားလို့ကျွန်တော်မေးလိုက်တချို့တော့နေရာတွေမှာဒါကျွန်တော်တွားခဲ့တဲ့နေရာတွေပါဒါပေမဲ့အဲ့ဒါကိုကျွန်တော်ဓာတ်ပုံရိုက်ထားတာဗီဒီယိုရိုက်ထားတာလုံးဝမရှိပါဘူး
ဘာလို့ဓာတ်ပုံဗီဒီယိုမရိုက်လဲဆိုတော့အဲ့ဒီလူတွေကိုကျွန်တော်ကဓာတ်ပုံမရိုက်ချင်ဘူးဒါပေမဲ့အဲ့ဒီလူတွေကဘာကြောင့်အခုချိန်ထိတချို့တွေကအခုချိန်ထိ mass မတက်တာလဲလို့ကျွန်တော်သွားမိတာသွားမိပြီးတော့ကျွန်တော် mass လူခဲ့အဲ့တော့ mass လူခဲ့တယ် mass သွားပြီးတော့မေးတဲ့အချိန်မှာသူတို့ဖြေရကျွန်တော်တို့အရန်အံ့ဩစီတယ်အထူးသဖြင့်ကျွန်တော်တို့အရန်အံ့ဩစီတယ်ဆရာတဲ့ဆရာကိုကျွန်တော်ကတဲ့ဒီ Facebook မှာအမြင်တွေ့ဘူးပါတယ်တဲ့ဆရာ COVID-19 နဲ့ပတ်သက်လို့တဲ့အဲကျမရအသိပညာတွေကိုဟောပြောနေတာကျွန်တော်တွေ့ပါတယ်တဲ့ကျွန်တော်အံ့ဩပါတယ်ကျွန်တော်ကိုသူသိတယ်ဆိုတော့အဲ့ဒါကျွန်တော်ကိုသူသိတယ်ဆိုတော့ကျွန်တော်အံ့ဩပါတယ်အံ့ဩပါတော့သူနဲ့ကျွန်တော်နဲ့ကဟိုစကားသွားပြောဖြစ်တယ်ပြောအကိုအတွက်ကျွန်တော် mask လူတာပါလို့ဒီမှာအကို mask မတက်တာတွေ့လို့ကျွန်တော်လည်း mask လိုက်လူတာပေါ့ mask လူရင်းနဲ့ဟိုအကိုဘာလို့ mask မတက်တာလေလို့ကျွန်တော်မေးလိုက်တာပေါ့နော်ဘာလို့ mask မတက်တာလဲမေးလိုက်တော့သူမေးသူပြောတဲ့အဖြေကအရန်အံ့ဩဖို့ကောင်းတယ်အဲ့ပါလဲဆိုတော့ဒုတိယနှိုင်းကအဲ့ကျမတို့နိုင်ငံမှာအဲ့ဖြစ်တယ်ဆိုပေမဲ့အဲ့ပထမနှိုင်းတော့ကလေကျွန်တော်တို့အကြီးကျယ်မှမဖြစ်ကြတာအဲ့ပထမနှိုင်းတော့ကလေလူတွေမှအများကြီးမတည်ကြတာဆရာရဲ့တဲ့ဒုတိယနှိုင်းမှာတော့လေဒီလိုပဲဖြစ်မှာပဲတဲ့ဘာကြောင့်လဲဆိုတော့ COVID-19 ကြောင့်ကျွန်တော်တို့ကသိနေပြီလေတဲ့သူပြောတဲ့မေးခွန်းနော်ဒါဒီကျွန်တော်တို့ကတကယ် honest ဟိုလူတယောက်ရဲ့တကယ်ဟိုစကားကိုကျွန်တော်တို့မေးတင်တယ်ထင်တယ်ကျွန်တော်ကလေကျမကြီးအသိပညာတွေကိုလိုက်မျှဝေနေလူဆိုတော့လေဒါကျွန်တော်အရင်သိချင်တယ်သိချင်တော့ကျွန်တော်ကအဲ့တော့သွားပြီးတော့အမှ mass မတက်တဲ့လူတရားကိုကျွန်တော်ကကားနဲ့ဖြတ်သွားရင်းနဲ့တွေ့လိုက်လို့ကျွန်တော်ဆင်းပြီးတော့ mass လှူလိုက်တာအဲဆင်းပြီးတော့ကျွန်တော်အဲ့တည်းမှာကျွန်တော် mass တွေအများကြီးထည့်ထားတယ်ဟိုလမ်းမှာတွေ့လို့ mass မတက်တဲ့လူဆိုကျွန်တော်တွေ့ရင်တွေ့တယ်လို့ကျွန်တော်လှူပေးတာပေါ့နော်အဲ mass မတက်တဲ့လူကျွန်တော်လှူပေးတော့အဲ့လူနဲ့ကျွန်တော်စကားပြောပြတယ်တလားစကားပြောပြတော့ तू ကဟို mass မတက်ဘူးပေါ့နော်မတက်တာလဲဘာကြောင့်မတက်လဲဆိုတော့ကျွန်တော်မကြောက်လို့ပေါ့ရှင်းရှင်းပဲလူတွေက mask မတက်ဘူးဆိုတာမကြောက်လို့မတက်တာဘာလို့ကြောက်မလဲဆိုတော့ကျွန်တော်ကူးွားလဲကျွန်တော်မှာပြဿနာမရှိဘူးလေကျွန်တော်မသေနိုင်ဘူးလို့ပြောတယ်အဲ COVID-19 ကပထမနှိုင်းတော့ကလည်းကျွန်တော်တို့ခံပြီးွားပြီပထမတစ်ခေါက်တော့ကလည်း COVID ဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့စီးပွားရေးတွေထိခိုက်တယ်အဲတော့ပထမနှိုင်းမှာဟိုကျွန်တော်တို့ကကြောက်ကြတယ်ဆက်ဆံချင်းဒီရောဂါဘာမှမသိဘူးဆိုတော့ကျွန်တော်တို့အရန်ကိုကြောက်ကြတယ်ကျွန်တော်အရန်ကြောက်တော့အဲ့ဒီတော့အရန်ခါခွဲကြတယ်ဟာပထမနှိုင်းမှာငါတို့ကဒီတေမလားမသိဘူးဆိုရဲစိတ်နဲ့တကဘာလုံးကလည်းပြောကြတာဘူးကျွန်တော်နိုင်ငံတွေကြောက်တာမဟုတ်ဘူးကမ္ဘာအင်အားကြီးနိုင်ငံတွေဖြစ်တဲ့အမေရိကန်တို့တရုတ်တို့တောင်တုံနေအောင်ကြောက်တာအဲ့ COVID-19 တော့တရုတ်ပြည်ဆိုတော့တလောက်စီးပွားရေးကမ္ဘာမှာမြန်မာအာရှမှာနံပါတ်1ကမ္ဘာမှာဒုတိယအားကြီးဆုံးစီးပွားရေးတလောက်အောင်မြင်တဲ့လူတွေကသူတို့ရဲ့နိုင်ငံကိုပိတ်ချပလိုက်တယ်နောက်ပြီးတော့လော့ခ်ဒေါင်းတွေလုပ်တယ်စီးပွားရေးမဖွင့်အောင်နိုင်ငံတကာနိုင်ငံလုံးကိုတခေတည်းဟိုတရဲ6တဲ့နိုင်ငံလိုဖြစ်သွားတယ်တရဲ6တဲ့မြို့ကြီးလိုဖြစ်သွားတယ်ဝူဟန်မြို့ကြီးอ่ะကျွန်တော်လည်းအကုန်သိတယ်အဲ့တော့ကျွန်တော်မြန်မာနိုင်ငံမှာဘာမှန်းတော့မသိသေးဘူးကျွန်တော်မြန်မာနိုင်ငံမှာကိုဗစ်ဆိုတာဘာမှန်းတော့မသိသေးတဲ့အချိန်မှာတရုတ်ပြည်မှာဟိုလူရေဟို 3.2 million လောက်မသိကျွန်တော်မမှတ်ပြီးတော့အဲ့လောက်ရှိတဲ့လူရေမှာအလုတ်လုံနေတဲ့လူတွေကိုကျွန်တော်အကုန်ပိတ်ချပလိုက်တယ်နိုင်ငံအဲ့မြို့တွေကိုအဲ့ပြည်နယ်ကိုပိတ်ချပလိုက်တယ်အဲ့ပြည်နယ်တွေကိုဘသူမှမဝင်ရအောင်ဆိုပြီးလုပ်တယ်နောက်ဆုံးတခြားနေရာကလေအစားအသောက်တွေဘာတွေဝင်နေဆိုရင်တော့အစားအသောက်တွေကိုတေချာကွက်ခဲ့တယ်အဲ့နိုင်ငံရဲ့လူတွေကိုဘဲမှာပေးမထွက်တော့ဘဲနေရာဘဲဒေသအောင်မှာပေးမထွက်တော့လုံးဝပိတ်ချပလိုက်တယ်အဲ့တော့ဟိုဆေးရုံတွေမှာလည်းကိုဗစ်ကူရလို့မလောက်တော့ဘူးဖြစ်သွားတယ်ကိုဗစ်ကလည်းကူတယ်ကူလို့မလောက်တော့အဲ့တော့ကိုဗစ်ကြီးပဲဆေးရုံတိုင်းကဒီကတ်ယောဂါကြီးပဲအကုန်လုံးကူနေတဲ့အတွက်ကြောင့်ကယောဂါပဲအကုန်လုံးကုနေတဲ့အတွက်ကြောင့်တချို့သောယောဂါသည်တွေကဆေးကုလို့မရအောင်ဖြစ်သွားတယ်တရုတ်ပြည်မှာဖြစ်တဲ့ပြဿနာကိုကျွန်တော်ပြောပြမယ်နော်အဲ့တော့တရုတ်တချို့ရောဆေးရုံတွေကဟိုကုလို့မရဘူးဥပမာဘယ်လိုမျိုးလဲဆိုတော့ကင်ဆာယောဂါသည်တို့TB ရောကြောက်ကက်ယောဂါသည်တို့စီးကြိုယောဂါသည်တို့နာတာရှည်ယောဂါသည်တွေအများကြီးပဲအဲ့ဒီလူတွေကိုကုဖို့အတွက်အဲ့တရုတ်ပြည်မှာဝူဟန်မြို့မှာကတင်မလောက်တော့တရုတ်ပြည်မှာကုဖို့ကတင်မလောက်တော့အိုးရှိတယ်မြအဲ့လိုမျိုးကုရမယ်ကင်ဆာယောဂါကုရမယ်နေရာတို့ကျန်တဲ့နေရာမကုရမယ်နေရာတွေကိုတော်သူကဝူဟန်မြို့ကလေတခြားမြို့ကိုသွားပြီးတော့ကုရတာပဲရှိတယ်အဲ့တော့ဝူဟန်မြို့ကလေတခြားမြို့ကိုကုဖို့အတွက်အစိုးရရှိရလေအစင်ဖြတ်တယ်အစိုးရလေဒီဝူဟန်မြို့ကိုလော့ခ်ဒေါင်းချလိုက်တဲ့အတွက်ကြောင့်တခြားမြို့ကိုတော့ပေးမသွားအောင်အဲ့လိုမျိုးတွေဖြစ်သွားတာအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကအဲ့ဒီအချိန်မှာပေါ့နေခဲ့တယ်ဘာကြောင့်လဲဆိုတော့ COVID-19 ဒီသူတို့နိုင်ငံမဲ့ထိတာငါတို့နိုင်ငံမှာမထိဘူးအဲ့တော့ငါတို့နိုင်ငံမှာဒါဟုတ်ခရူးဆန့်ဆရာမလို့ဆိုပြီးတော့ကျွန်တော်နိုင်ငံအထီးကောင်ပေါ့တယ်အဲ့တော့မြန်မာနိုင်ငံမှာပေါ့နေတယ်ဒ
ถ้าพี่แม่ยามานั่งมาซาบีรอมาชลาเรามาโควิด19ซาด้วยบีรูเลยเปล่าเลยยอไอ้เช่นมาจนเราแพนิคบ้าอินพี่ตัวเลยแพนิคบ้าอินจ้าพี่อยากเข้าไปอยู่ซีรีส์วัยใจฮะโควิด19น่ะพี่บีงารูรีรอที่ซาเสียต่อเสียเลยไม่เรามาเว้ยสูบีรอไอ้รองอ่ะซีดีแม็กตัวบารูมาลูกยัดดีเซลพี่ซีรีส์วัยเลยซีสันนี่ซีกันนี่มาลูกยัดดีซีรีส์วัยสู้จ้าเลยไอ้รูรีลูกจ้าเอ้ามาชลาเราနောက်ပြီးတော့ကျွန်တော်တကြံပိတ်ရက်ကိုတလားတော့အစိုးရအိမ်နဲ့အိမ်ပြန်မထွက်အောင်ဆိုပြီးအမိန့်ထုတ်ပြီးတော့ကျွန်တော်တို့ပိတ်လိုက်တယ်အဲ့အိမ်နဲ့အိမ်ပြန်မထွက်တော့အဲ့မထွက်ရတဲ့အချိန်မှာကျွန်တော်တို့ပြန်လဲကြည့်တယ်အမြင်နဲ့နေ့တိုင်းလူတွေကိုမေးကြည့်လိုက်အဲ့ဒီပထမဖြစ်တုန်းကကိုဗစ် -19 ပထမအချိန်ဖြစ်တုန်းကလူတွေကိုမေးကြည့်လိုက်ညီတို့ဘာလုပ်နေကြလဲလို့မေးလိုက်ရင်ဒီနေ့လူနာဘယ်နှယောက်တွေ့လဲဆိုတော့တို့ကနေ့တိုင်းလေးလာဒီနေ့လူနာဘယ်နှယောက်တွေ့လဲဆိုတော့တို့ကနေ့တိုင်းလေးလာတယ်လေလာပြီးတော့တောင်းနဲ့တောင်းနဲ့စကားပြောရဆိုရင်ဟေးလူနာဘယ်နှယောက်တွေ့ပြီဟေးလူနာဘယ်နှယောက်တွေ့ပြီဟာဆိုပြီးတော့အချင်းချင်းသတင်းတွေမျှဝေကြတယ်အဲ့တော့ဘာကြောင့်လဲဆိုတော့ကြောက်တယ်ကိုဗစ်ဆိုတာဂျိုးနဲ့ကောင်တာဘယ်လိုမျိုးပိုးလဲကျွန်တော်တို့မသိဘူးတော့အဲ့ကြောင့်ကျွန်တော်တို့အဲ့တော့တအားကိုတုံနေအောင်ကြောက်ပါဒါပေမဲ့အခုချိန်မှာကိုဗစ်ကပထမတစ်ခေါက်ဖြစ်တဲ့ချိန်မှာနည်းနည်းကောင်းသွားပြီအခုဒုတိယတစ်ခေါက်ထပ်ဖြစ်တယ်ဒုတိယတစ်ခေါက်ထပ်ဖြစ်တော့ကျွန်တော်တို့ကလူတွေကိုမေးကြည့်တယ်နင်တို့ကြောက်လားကိုဗစ်ဒုတိယလိုင်းအောင်ဘာကြောင့်မကြောက်တာလဲအဲ့လိုပြောတယ်အဲကျွန်တော်ရှိမှာတော့စေကန်းလာပြတဲ့လူတွေရှိပါတယ်ကျွန်တော်လူနာကြည့်တော့လေစေကန်းလာကြည့်တဲ့လူတွေဆိုရင်တချို့တွေဆိုရင် mask မတက်လားအဲ့ဒါဆိုကျွန်တော်ကတေချာပြောတယ် mask မတက်လာဘူးဆိုရင်မဖြစ်ဘူးနင်တို့က mask တက်လာမယ်အသိဉာဏ်ရှိဖို့လိုတယ်ကျွန်တော်ခုဒီလိုမျိုးပြန်မျှဝေနေဆိုတာလေလူတွေအားလုံးကိုခေါင်းထဲမှာအသိတစ်ခုရောက်ဝါစေခြင်းနဲ့စိတ်ကြောင့်ကျွန်တော်ခုလိုပြန်လည်မျှဝေပြတာဖြစ်ပါတယ်ကျွန်တော်အဲ့အခုဒီကိုဗစ်ရဲ့သမိုင်းကြောင်းနဲ့မြန်မာနိုင်ငံရဲ့အခြေအနေကိုကျွန်တော်ရှင်းပြနေတာဖြစ်ပါတယ်အခုလက်ရှိကျွန်တော်ပြောနေတာကတော့ကိုဗစ်ကမြန်မာနိုင်ငံကိုဝင်လာတဲ့သမိုင်းကြောင်းရယ်နောက်တစ်ခုကကိုဗစ် -19 နဲ့မြန်မာနိုင်ငံရဲ့အခြေအနေကိုယ့်ရဲ့ပြည်သူတွေရဲ့အခြေအနေကိုကျွန်တော်တို့မြင်ရတာကိုကျွန်တော်ပြောပြတာဖြစ်ပါတယ်အဲ့တော့မှန်ပါတယ်ဒီပထမတိုင်းတော့ကျွန်တော်တို့အသေးချေပျက်စီးမှုအသေးတေးရဲ့လူတွေနည်းပါတယ်အသက်ဆုံးရှုံးတဲ့လူတွေနည်းပါတယ်အသက်ဆုံးရှုံးတဲ့လူတွေအများစုကတော့ခုနပြောတဲ့နာတာရှည်ယောဂသည်နာတာရှည်ယောဂသည်တွေကတော့ကိုဗစ်မှမဟုတ်ဘူးဘယ်ယောဂမဆိုကျွန်တော်တို့ဂရုစိုက်ရမယ်ဥပမာတီဗီယောဂဝင်တာတို့ကျန်တဲ့ယောဂတွေဝင်တာတို့အဲ့ဒါကြီးဂရုစိုက်ရမယ်နာတာရှည်ယောဂသည်တွေကတော့ဒါပေမဲ့ကိုဗစ် -19 ဓမ္မကကြတော့နာတာရှည်ယောဂသည်တွေကိုပို့ပြီးတော့အဓိကတိုက်ခိုက်တယ်ဒါရှင်းရှင်းလေးပဲနာတာရှည်ယောဂသမားတွေကိုအသက်အန္တရာယ်ပေးစေတယ်ဒါရှင်းရှင်းလေးပဲအဓိကကျွန်တော်တို့ကိုခန်းနည်းလို့အဓိကတိုက်ခိုက်တာပေါ့အဲ့တော့ကျွန်တော်ကပြောတယ်အခု second wave ကိုမှန်တယ်ဒုတိယလိုင်းကအဲ့မှာကျွန်တော်ကလူနာနဲ့ကျွန်တော်သူနဲ့စကားတွေတွေ့ရောဘာလို့ mask မတက်လဲကျွန်တော်မေးကြည့်တော့ဗောနော mask ဘာလို့မတက်တာလဲ mask ပေးနေသူကဒုတိယလိုင်းကကျွန်တော်သိကြောက်ဖို့မကောင်းဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာဒီအတွေ့အကြုံရှိပြီးသားပထမလိုင်းမှာလည်းပထမတစ်ခေါက်လည်းကျွန်တော်တို့ဒီအတွေ့အကြုံရှိတယ်အဲ့တော့ဒုတိယလိုင်းမှာလည်းဒီလိုပဲဖြစ်မှာပဲကျွန်တော်မှာဒီယောဂဝင်သွားလဲကျွန်တော်မချောက်ဘူးကျွန်တော်မချောက်ဘူးပြောတာဆရာတဲ့ဆရာဦးတဲ့ကျွန်တော်တွေ့ဘူးပါတယ် Facebook မှာ Facebook မှာဆရာကိုဗစ်နဲ့ပတ်သက်လို့အဓိကမျှဝေနေတာကျွန်တော်သိပါတယ်တဲ့ဒါပေမဲ့ကျွန်တော်အမှန်တိုင်းပြောမယ်တဲ့ဒီကိုဗစ်ကိုကျွန်တော်မကြောက်ဘူးလေကျွန်တော်တို့ကားတဲ့ဟိုပတ်စံကြီးရှာဖို့အတွက်အပြင်ထွက်ရမယ်ကျွန်တော်ပြောတာအမှန်ပါတယ်အခုစီးပွားရေးလုပ်ရမယ့်လူတွေပတ်စံရှာဖို့အတွက်အပြင်မှာထွက်ပြီးတော့ပတ်စံရှာရမယ်စီးပွားရေးထွက်လို့ရမယ်ဆိုတော့တအားမှန်ပါတယ်ဒါပေမဲ့ mask တက်ပြီးတော့ကျွန်တော်လုပ်လို့မရဘူးလားလူစုလူဝေးသွားပြီးရဲ့နေရာတော့ဥပမာဘတ်စကားစီးပြီးအချိန်ညာရင်လက်စေးလို့မရဘူးလားနောက်တစ်ခုကဟန်ဂျယ်တွေပါတယ်အဲ့ဒီမှာစောင့်ထားပြီးတော့ဟန်ဂျယ်နဲ့ပိုးသက်စေးနဲ့တမိုးစေးလို့မရဘူးလားအဲ့လိုမျိုးကျွန်တော်တို့ကာကွယ်သင့်ပါတယ်အထူးကာကွယ်သင့်ပါတယ်အဲ့တော့ဒုတိယလိုင်းကကြောက်ဖို့ကောင်းလားမကောင်းလားဆိုတော့ကျွန်တော်ဒီနေ့အဓိကရှင်းပြချင်ပါတယ်လူတွေအားလုံးရဲ့စိတ်ထဲမှာခေါင်းထဲမှာဒုတိယလိုင်းကကြောက်စရာမကောင်းဘူးဒုတိယလိုင်းကငါတို့ခရုမဆိုင်ဘူးကွာဘာလို့ခရုဆိုင်ရမှာလဲဒုတိယလိုင်းကြီးကိုဒုတိယလိုင်းကအခုဒီနေ့ဆိုလဲအရောက်တရာကျော်တွေ့တယ်လူနာတွေအများကြီးတွေ့တွေ့နေရတယ်ဒါပေမဲ့လူနာတွေတွေ့တော့လဲဘာဖြစ်လဲငါ့ရဲ့လမ်းထဲမှာလဲတွေ့နေပြီအခုတွေ့လူကအများများတယ်ကိုယ့်ရဲ့ဘေးအိမ်ညာလဲတွေ့နေပြီကိုယ့်ရဲ့သုံးအိမ်ကျော်ဆယ်အိမ်ကျော်ကလဲတွေ့နေပြီအဲ့ဒါဘာဆန်းတော့ဆရာရဲ့ဒါဆန်းဆရာမမဟုတ်တာကျွန်တော်ပြင်ဝဲကြီးအကုန်လုံးကကိုဗစ် -19 ဖြစ်နေတာကိုကျွန်တော်တို့ကဘာကိုကြောက်နေရမှာလဲကြောက်ပြီးတော့ဝင်တော့လဲမသိမှမသိတာပထမဆားမှာပဲမှန်ပါတယ်ကျွန်တော်အကုန်လုံးထမင်းမဆားနဲ့အလုံးမလုံးနဲ့လို့ကျွန်တော်မပြောချင်ဘူး
ဒါလုတ်ကိုလုတ်အောင်မှာဘသူမဆိုကိုယ့်ရဲ့ကိုယ်လုတ်တဲ့ပတ်စံထဲမှာကိုယ်ရှာစားလို့ရတာမှတ်ပါတယ်ကျွန်တော်လည်းဒါပေမဲ့အပြင်သွားတဲ့ခါကျရင် master ဖို့အရေးကြီးတယ်လက်ဆေးဖို့အရေးကြီးပါတယ်ဖြစ်နိုင်ရင်လူစုလူဝေးသွားတဲ့ခါကျရင် master လက်တွေကိုတေချာဆေးဖို့အရေးကြီးပါတယ်ကျွန်တော်သိတော့ဒီတစ်ခေါက်ဒုတိယလှိုင်းမှာ master ဖော်ဖော်တည်တည်ရှိပါတယ် master ကြီးလည်းအများကြီးမတက်ပါဘူး master ဈေးနှုန်းကြီးအများကြီးမမြင့်တက်သွားပါဘူးဒီတော့ဟိုမှာဖော်ဖော်တည်တည်ကိုဒီ covid-19 ကို sorry ဈေးကွက်ထဲမှာ masterကအရင်ဈေးမကြည့်ဘူးလို့ကျွန်တော်ထင်ပါတယ်ပထမတစ်ခါကျွန်တော်တို့ဈေးကန်းတွေအတွက်ကျွန်တော်ဝယ်ရတဲ့အချိန်တော့ max တစ်ခုကိုကျွန်တော်တို့1000ကျော်လောက်အထိကျွန်တော်ပေးပြီးတော့ဝယ်ရပါတယ်ဒါကကျွန်တော်ပုံမှန်လေးပြောပြပါ max တစ်ခုကို1000ကျော်လောက်အထိပေးဝယ်ပြီးတော့ကျွန်တော်ဈေးကန်းမှာဈေးကန်းမှာသုံးရပါတယ်အဲ့တော့က max မသုံးရင်ဈေးကန်းလူတွေအတွက်အဆင်မပြေပါစို့လို့ကျွန်တော်တို့တော်တော်ပတ်စံအကုန်ခံပြီးကျွန်တော်ကိုယ်တိုင်သုံးပါတယ်အဲဒါမဲ့ထားလိုက်ပါတော့အဲ့တော့ဒီတစ်ခေါက်က max တစ်ဘူးမှာจะท่องจอ1900รอบไปสิโอเคโมโอ้ดาวเวโวอินอาไม่ရှိဘူးดาวเวโวနေ့တိုင်းပတ်စံကုန်ပတ်စံနေ့တိုင်းတုံးနေတယ်ဒါဝေဝမရှိဘူးဆိုရင်ကျွန်တော်တို့ပိတ်မတ်စ်လေးနဲ့ချုပ်ထားလို့ရတယ်ပိတ်မတ်စ်ကဘာမှမရှိဘူးပိတ်မတ်စ်နဲ့ချုပ်ထားလို့ရတယ်ကျွန်တော်သိတော့တော့နိုင်ငံတော်လူကြီးတွေတောင်ပိတ်မတ်စ်တွေနဲ့လှုပ်ပါဆိုပြီးတော့ကျွန်တော်တို့ဝိုင်းလုပ်နေတယ်ဟာပိတ်မတ်စ်လေးနဲ့ကျွန်တော်တို့အုပ်ထားလို့ရပါတယ်အဲ့တော့ဟိုကိုယ့်ဟာကိုယ်ကာကွယ်ဖို့ကတအားကြီးကြီးတယ်ကျွန်တော်အရင်တော့လည်းကျွန်တော်ပြောပြဦးပါရစေ။အဲကျွန်တော်နိုင်ငံကျွန်တော်ကဘာပေါ်မှာကက်ယောဂါဒီကိုဗစ်တခုတည်းဖြစ်ခဲ့တာမဟုတ်ပါဘူး။ကျွန်တော်ကဘာပေါ်မှာကက်ယောဂါပေါင်းများစွာရှိပါတယ်။ကျွန်တော်မမွေးခဲ့ရလည်းကဘာပေါ်ကက်ယောဂါအများကြီးရှိတယ်။လုံခဲ့တဲ့နှစ်တရာကလည်းကက်ယောဂါတွေဝင်ခဲ့တယ်။ဒါကြောင့်တချို့တွေအောင်ပြောတယ်1920တုန်းကမဟိုကက်ယောဂါတစ်ခါဝင်နေ။အခု2020မှာကက်ယောဂါတစ်ခါဝင်နေဆိုပြီးတော့နှစ်တရာတိတိမှာကက်ယောဂါတစ်ခါထပ်ဝင်တာလားဆိုပြီးတော့စိတ်ပူတယ်ဖြစ်တယ်။လုံးငယ်နှစ်တရာတော့ကကျွန်တော်ပြောပြရမယ်ဆိုရင်စပိန်တုတ်ကွေးဆိုတာဖြစ်ခဲ့ပါတယ်စပိန်တုတ်ကွေးကလည်းအခု covid-19 နဲ့တပုံစံနဲ့ပဲเนาะလွယ်လွယ်ပြောရမယ်ဆိုရင်စပိန်တုတ်ကွေးကအခု covid-19 ဖြစ်တဲ့ပုံစံနဲ့တပုံစံနဲ့ပဲအဲ့ဒီတော့ကနှာခေါင်းအသက်ရှူလမ်းကြောင်းအဓိကတိုက်ခိုက်တာပြီးရင်လူကသေသွားတယ်အဲ့အသက်ရှူလမ်းကြောင်းတိုက်ခိုက်တာလူကသေသွားတဲ့အတွက်ကြောင့်အဲ့ခစ်ကကျွန်တော်တို့မျိုးအခုခစ်လိုမျိုးခစ်မမီဘူးအဲ့တော့ mask တွေမရှိဘူးအဲ့တော့သူတို့ကဘာလို့လောက်ရလဲဆိုတော့ပိတ်ဆိုင်အိမ်နဲ့မျက်နှာကိုအုပ်ထားတယ်။နောက်ပိုင်းကျတော့ mask တွေကိုတတ်သူချုပ်တယ်။အိတ်ခစ်က mask ချုပ်တယ်ဆိုတော့သူတို့ပတ်ပတ်နေသူတို့ချုပ်ထားတယ်။ချုပ်ထားပြီးတော့သူတို့ဝစ်ကြတယ်။နောက်ပြီးတော့အိတ်ခစ်ကလည်းဥပဒေထုတ်တယ်။ဘယ်လိုမျိုးဥပဒေထုတ်လဲဆိုတော့ mask မတည့်ရင်ထောင်ချမယ်ဆိုပြီးတော့အိတ်ခစ်ကနိုင်ငံသားမှာဥပဒေထုတ်တယ်။ဒါပေမဲ့အဲ့တော့ကစပိန်တုတ်ကွေးကြီးကျွန်တော်နိုင်ငံမှာအကြီးကျယ်မဖြစ်ခဲ့ပါဘူး။ဖြစ်တော့ဖြစ်တယ်ကျွန်တော်နိုင်ငံမှာလူကြီးလူထုလူလူခေါင်းဆောင်တွေတချို့တွေတောင်စပိန်တုတ်ကွေးကြောင့်အသက်ဆုံးရှုံးနေလို့ကျွန်တော်ကြားရတယ်။ဒါပေမဲ့ထင်တဲ့လောက်အများကြီးအဲ့လိုမျိုးဟိုဒီတစ်ခေါက် covid-19 လိုမျိုးအများကြီး positive တွေ့တာတိတ်မရှိဘူး။မစစ်ဆေးနိုင်တယ်လည်းပါနေပါတယ်။ဒီတစ်ခေါက်ကျွန်တော်နိုင်ငံမှာတခုကောင်းတာကျွန်တော်နိုင်ငံဖွံ့ဖြိုးစေနိုင်ငံဖြစ်တယ်။ကျွန်တော်နိုင်ငံရှင်းရှင်းပြောရင်တခြားနိုင်ငံတွေလိုမျိုးပတ်စံတိတ်မရှိဘူး။ဒါပေမဲ့ကျွန်တော်နိုင်ငံမှာဒီနောက်ပိုင်းကျွန်တော်သတိထားမိတာတခုကကောင်းတဲ့အချက်ကဘာလဲဆိုတော့တော်တော်စစ်လာနိုင်တယ်စစချင်းတော့ကျွန်တော်တို့တိတ်မစစ်လာနိုင်လို့ကျွန်တော်ထင်တယ်။ swap တွေလည်းတိတ်မယူနိုင်ဘူး။တိတ်ပြီးတော့တေချာမစစ်နိုင်လို့ကျွန်တော်မြင်တယ်။ဒါပေမဲ့အခုနောက်ပိုင်းမြန်မာနိုင်ငံမှာတော်တော်စစ်လာတယ်။ဒီအခုဒုတိယအကြိမ်ဒုတိယလှိုင်းမှာတော်တော်အမိလိုက်နိုင်တယ်။နောက်ပြီးတော့ကျွန်တော်ဒုတိယလှိုင်းမှာဘာတွေကောင်းလာလဲ။ဒုတိယလှိုင်းမှာကျွန်တော်ဘာတွေကောင်းလာလဲဆိုတော့ trace လိုက်တာတိတ်တော်လာတယ်။အရင်ထက်ဆိုင် trace လိုက်တာတိတ်တော်လာတယ်။ဘယ်လို trace လိုက်လဲဆိုတော့ကျွန်တော်တို့ application တို့ internet တို့နဲ့ကျွန်တော်တို့ trace လိုက်တယ်။ဒီလူဒီဘယ်ကိုသွားခဲ့လဲ။အခုဘယ်ကိုသွားခဲ့လဲဘသူင်းနဲ့ဆက်သွဲခဲ့လဲဘယ်နေရာလေးလုတ်ခဲ့လဲကျွန်တော် data တွေကအခု computer system နဲ့ဆိုတော့ပို့ပြီးတော့ရှားတာလွယ်ပါတယ်အဲ့တော့ကျွန်တော်တခုပြောချင်တယ် covid-19 ကိုဒုတိယနိုင်ကမပေါ့ပါနဲ့ဒုတိယနိုင်မှာတွေ့တဲ့ပိုးဒီတည်ပြောင်းလာတဲ့ပိုးဖြစ်ပါတယ်ကျွန်တော်အင်္ဂလိပ်လိုပြောမယ်ဆိုရင်တော့ mutation ဖြစ်နေတာပေါ့ပိုးရဲ့သဘာဝကိုကျွန်တော်နည်းနည်းပြောပြချင်ပါတယ်virus တို့ဒီ bacteria တို့အဓိက virus ကိုဒီနေ့ပြောပါမယ်အဲ့တော့ virus တွေကဘယ်လိုလဲဆိုတော့အမြဲတမ်းသူတို့ ring တွေ chain ပါတယ် virus မှာအထက်မှာရှိတဲ့ကျွန်တော်တို့ပုံစံ pattern မြတ်ပုံစံအမြဲတမ်း chain ပါတယ်အဲ့တော့ covid-19 ကလည်းကျွန်တော် mutation တစ်ခုပြောင်းသွားတာပါအရင်တော့ကျွန်တော်လွယ်လွယ်အားလုံးလွယ်လွယ်နဲ့နားလည်ကြအောင်နားလည်အောင်ကျွန်တော်လွယ်လွယ်ပြောရမယ်ဆိုရင်ကျွန်တော်ဟိုးအရင်တော့က H5N1 ဆိုတဲ့ရောဂါကိုအားလုံးတည်ပြီးသားဖြစ်မှာဖြစ်ပါတယ် H1N1 တချို့ကကြတော့ဟိုကြက်ငှက်တုတ်ကွေးတို့
နောက်ပြီးတော့ဝက်တုတ်ကွေးတို့အဲ့လိုမျိုးပြောကြပါတယ် swine flu ဝက်တုတ်ကွေးလို့ပြောကြတယ်ကြံ့ကြက်တုတ်ကွေးလို့ပြောကြတယ် H5N1 ဒါပေမဲ့ကျွန်တော်တို့ပတ်တက်မြေအမြဲချိန်တဲ့အတွက်ကြောင့်နောက်ပိုင်း H3N2 တို့ H1N1 တို့နံပါတ်တွေပြောင်းသွားတာသတိထားမိပါအဲ့ဒါဘာလဲဆိုတော့အထဲမှာရှိတဲ့ virus ကပတ်တက် chain သွားတယ်ကျွန်တော်အားလုံးလွယ်လွယ်တစ်ခုတော့ပြောပြချင်ပါတယ်ဘာလဲဆိုတော့ virus တွေမှာလည်းသူတို့ကညံရှိပါတယ်ညံတစ်ခုရှိပါတယ်အညာပါလဲဆိုတော့လူရဲ့ကိုခန္ဓာတွေကို तू ကဘယ်လိုနီးနေဝင်ပြီးတော့တိုက်ခိုက်ရမလဲဆိုတော့သူတို့ကအမြင်နဲ့စဉ်းစားပါတယ်ဒီတပွဲဒီဒီပွဲဒီကျွန်တော်တို့ကလူနဲ့ virus နဲ့စစ်ဖြစ်တဲ့ပွဲဖြစ်ပါတယ်အဲ့တော့ဆရာဝန်တွေကစစ်သားတွေအနေနဲ့ဆရာဝန်တွေမဟုတ်ပါဘူးကျမ်းမာရေးဝန်ထမ်းတွေအကုန်လုံးကစစ်သားတွေအနေနဲ့အတကုံတိုက်ခိုက်နေရတယ် virus တွေကလည်းစစ်သားတွေအနေနဲ့အခုဝိုင်းတိုက်ခိုက်နေပါတယ်အဲ့တော့သူတို့ကအထဲကိုဘလို့ဝင်ရမလဲဆိုတော့အမြင်နဲ့စဉ်းစားနေတယ်။ပရမတ်လိုင်းမှာဝင်လို့မရဘူးဆိုရင် second ပုံစံနဲ့ထပ်ဝင်လာပါလိမ့်မယ်။သူတို့ကပုံစံနဲ့အဲ့တော့လူတွေကလေဒီဘက်မှာရှာတယ်။ပရမတ်အချိန်မှာဘလို့ကာရမလဲ။ဒီပိုးကိုကာပြီးဝင်ဥပမာကျွန်တော်အရင်တော့ဆို H5N1 ကိုကောင်းဝိုင်းပြီးဆိုရင် H1N1 အတွက် vaccine ကာကွယ်ဆေးထပ်ထုတ်ပါတယ်။ H1N1 အတွက်သူတို့ကဟို H1N1 အတွက် virus ကပြောင်းသွားတယ်။ကျွန်တော်ကိုခံတဲ့တော့ဝင်တိုက်တယ်။အဲ့တော့ကျွန်တော်ကလည်းပတ်တံပြန်ချင်းပြီးတော့ဘလို့ကာကွယ်ဆေးကိုသူတို့အတွက်ဘလို့ထုတ်ပြရမလဲဆိုပြီးတော့ကျွန်တော်တို့ကဒီလူတွေကလေသူ့တည်တနာအမြင်လောက်ပါတယ်သူ့တည်တနာအမြင်လောက်ပြီးတော့ဒီရောဂါပိုးပြန်ကာဖို့အတွက်ကျွန်တော်တို့ကလောက်ပါတယ်အဲ့တော့လွယ်လွယ်ပြောရမယ်ဆိုရင်ဟိုဘက်စစ်တပ်နဲ့ဒီဘက်စစ်တပ်နဲ့တိုက်ရသလိုပါပဲသူတို့ကလည်းကျွန်တော်တို့ဘက်ကလည်းခံစစ်နေနဲ့ပြန်တိုက်လိုက်ပြန်ပြီးတော့တိုက်စစ်နေနဲ့လုပ်လိုက်လုပ်ပါတယ်သူတို့ကလည်းဘလို့ပြန်ပြီးတော့တိုက်ရမလဲဆိုတော့သူတို့ကအမြင်စဉ်းစားနေတာဖြစ်ပါတယ်ဒီအတွက်ကြောင့်ဒီတစ်ခေါက်ဒုတိယလှိုင်းမှာကျွန်တော်အများစုလာမိတဲ့ comment ကိုကျွန်တော်ဖြည့်တာဖြစ်ပါတယ်ကျွန်တော် messenger မှာလည်းလာမိပါတယ်ဆရာ COVID-19 ကတည်ပြောင်းသွားတယ်ဆိုတော့ကျွန်တော်တို့နားမလည်ပါဘူးတည်ပြောင်းတယ်ဆိုတော့ဘာကိုပြောတာလဲလို့မေးပါတယ်တည်ပြောင်းတယ်ဆိုတော့ကျွန်တော်ခုနပြောသလို virus မှာအထက်မှာ RNA ဆိုတဲ့ protein chain လေးရှိပါတယ်အဲ့ chain ကပုံစံပြောင်းပြီးတော့တနည်းပုံစံနဲ့ပြန်ဝင်လာတာဖြစ်ပါတယ်အဲ့တော့ပုံစံကတော့ COVID-19 ကတော့ COVID-19 ပဲမှန်ပါတယ်ဒါပေမဲ့အထက်မှာရှိတဲ့ pattern တွေသူတို့ chain သွား pattern တွေ chain ပြီးတော့လူရဲ့အထက်ကိုဘလို့ဝင်ရမလဲဘလို့တိုက်ခိုက်ရမလဲဆိုတာသူတို့ကအကြံရှာတာအဖြေရှာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းအဖြေရှာဖို့လိုပါတယ်ကျွန်တော်ဘက်ကနောက်ဆုံးရမယ့်အဖြေကတော့ကာကွယ်ဆေးထွက်သွားရင်ဒီနောက်ဆုံးရမယ့်အဖြေကတော့ရှင်းသွားပြီကာကွယ်ဆေးထွက်သွားရင်ကျွန်တော်တို့တော်တော်များများအဆင်ပြေသွားဖြစ်ပါတယ်ဒါပေမဲ့လက်ရှိအချိန်မှာကျွန်တော်တို့ကာကွယ်ဆေးမရှိသေးဘူးကာကွယ်ဆေးမရှိသေးဘူးကျွန်တော်တို့ဘယ်လိုလုပ်ရမလဲကျွန်တော်တို့ကာကွယ်မယ့်နည်းရည်သိနေတယ်လीCOVID-19 ကမဝင်အောင်ကျွန်တော်တို့ဘလို့ကာကွယ်မယ်နည်းဆိုတာသိနေတယ်ဥပမာ mask တက်တာတော့ mask တက်တယ်ဆိုရင်ဘလို့မျိုးကာကွယ်လဲဆရာကျွန်တော်တို့က mask တက်တယ်လို့လွယ်လွယ်ပြောနေကြတယ်သူများဟိုဟိုချောင်းဆိုးလိုက်နှာခေါင်းထဲဝင်သွားလို့ကာကွယ်ပြီးသားဖြစ်တာကိုပြောတာလားအဲ့တနည်းလည်းမဟုတ်ပါ COVID-19 ကအရှင်းဆုံးပြောရရင်ကျွန်တော်တို့ရှာလေဝေးလေယောဂါတစ်ခုလို့ကျွန်တော်ပြောလို့ရပါတယ်ဒါကျွန်တော်ပုံပုံလေးလေးပြောပြတာပါသူတည်တနာစာအုပ်တွေလည်းကျွန်တော်အမြင်ဖတ်ပါတယ်နေ့တိုင်း update ကိုကျွန်တော်အမြဲလေ့လာပါတယ်။ဒါပေမဲ့လူတွေကတယောက်တစ်မျိုးစီကို theory ထုတ်နေကြတယ်။ဘာကြောင့်လဲဆိုတော့သူတို့အဖြေမထွက်တဲ့ပုံစံဆိုတော့ theory ကိုတယောက်တစ်မျိုးစီထုတ်နေကြပါတယ်။ဘယ်လိုမျိုးလဲဆိုတော့တချို့တွေက COVID-19 ကို airborne လို့ပြောပါတယ်။ airborne ဆိုတာလေထဲကနေပြန့်နှံ့နိုင်တယ်လို့ပြောပါတယ်။ airborne ဒါတေချာဖြစ်သွားရဆိုရင်ကျွန်တော်အရန်ကြောက်ဖို့ကောင်းပါတယ်။ဥပမာလေထဲမှာဒီယောဂါပိုးရှိနေတယ်ဆိုရင်အဲ့ယောဂါပိုးကတခြားနေရာကိုတခြားနေရာကိုလွယ်လွယ်ကူကူလေထဲကတစ်ဆင့်သွားရဲဆိုပြီးတော့ပြောပါတယ်။ဒါကြောင့် airborne တကယ်ဖြစ်သွားတယ်ဆိုရင်ကျွန်တော်ကြောက်ဖို့ကောင်းပါတယ်။ဒါပေမဲ့တချို့တွေကကြောက် airborne မဟုတ်ဘူး။ဒါပေမဲ့ COVID-19 ကလူတစ်ယောက်နဲ့တစ်ယောက်တော့ transmission ရှိတယ်။လူတစ်ယောက်နဲ့တစ်ယောက်နဲ့ကူးစက်မှုရှိတယ်။အဲ့တော့ကိုချောင်းဆိုးလိုက်တဲ့ခါကျရင်ဒီအမုံလေးကတခြားလူရဲ့ဒီအသက်ရှူလမ်းကြောင်းတွေဝင်သွားတယ်ဆိုရင်ကျွန်တော်အထက်မှာ COVID ဖြစ်သွားနိုင်တယ်ဆိုပြီးတော့သူတို့ပြောကြပါတယ်။ဒါကြောင့် mask လေးအုပ်ထားပါဆိုပြီးပြောတယ်။နောက်တစ်ခုကကြတော့ကျွန်တော် mask အုပ်တာဘယ်လိုမျိုးကောင်းလဲဆိုတော့အပြင်မှာရှိတဲ့ဒီ droplets တွေကိုကျွန်တော်တို့တော်တော်တတ်တာအောင်ဖြစ်ပါတယ် mask အုပ်တဲ့မကောင်းတဲ့အချက်ကတော့အားလုံးသိတဲ့အတိုင်းပဲအသက်ရှူကျက်တယ်အသက်ရှူကျက်ပါတယ်ဆရာဝန်ကြီးကတော့ကျဉ်းသားရနေမှာပေါ့ဆရာတို့ကဆရာဝန်တွေပဲလေဆရာဝန်ကြီးကတော့ mask တက်ပြီးအသက်ရှူကျက်တာသူတို့ရဲ့အလုပ်ပဲလေသူတို့ကကျဉ်းသားရနေပြီကျွန်တော်တို့ကအပြင်ကအလုပ်လမ်းလုပ်တဲ့လူအပြင်မှာရှိတဲ့လူတွေကျွန်တော်တို့အတွက် used to မဖြစ်ဘူးဒီ mask ကြီးတက်နေရတာတခါကျရင် mask ကလည်းလောင်နေused to မဖြစ်တဲ့ကိစ္စကိုကျွန်တော်တို့အမြင်နဲ့ mask တက်ဖို့ပဲပြောနေတယ်ကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော် mask မတက်ချင်ဘူး
สียชาบ้าเสียวันนี้อะไรยูสูบเฉยๆสูบไม่เสียวันนี้ดีได้ไม่ม้วนจะปาร์เสียวันนี้เลยดูแต่ถ่ายสูบไม่ตู้ดูแต่ตอมม้วนมาจนเราคนนี้เลยมาสเตอร์เราติดใจในเรื่องมาบ้าวเออเขาดีกับพาร์ตกับพาร์ลมาชี้เรื่องดูดีอะมาสเตอร์เต้นยามาสเตอร์เราใจในดูที่เอามาบ้าวแต่ไม่แม้จนเราบ้าจังเต้นยาเลยจนเรากูขนาดกากวยเลยสูบยี่แต่เช้าลู่เลยมากู้เส้นตามยี่ด่านเนี่ยจู่ๆว่าไปจนเราลู่ที่เขาชิ้นสิวคือใช้บุยังยี่จีว่าไปไอ้ที่นู้นว่าแต่เช้าโยกันเลยแกโยกันมาหูป่ะแกโยกันมาหูได้ด้วยจังไอ้ที่ลู่กู้ไว้ไอ้ที่ลู่มาไปโยกันสมดั่งว่าไปไอ้รู้ที่จะเข้ากับงากู้ไว้งาโยงาชิดเนี่ยบุรีโยงาเอ็มีดาซูงาเอ็มตั้งเองจีงาเอ็มสวยมิวงาเอ็มปาวด์เดอกงโนกู้ขันนายอะไรสุราวเขาเนี่ยมายังเทิดทารุลู่มาที่ด้วยจะจนว่าเราอลูเปียวจิมาเลยกูว่ากูที่ก้าก้าวไปจิมาเลยมาสเตอร์ดาวจะช่วยป่อเลยด้วยจะจันทร์ที่นี่อาลูจันทร์เส้นอะไรจันทร์ไอ้ลูเนี่ยเลยสกาวตัวเปียวเราบ้าจันทร์เราจันทร์เราตุ้มยานอยู่ที่ลูเรียนมาสมาเตอร์ดาบ้าจันทร์มาสมาเตอร์ดาเลยสุดเลยจันทร์จันทร์กูเทียนจีเนี่ยชอบเปียวตุ้มยาวเทียนลูไม่เอาที่ด้วยจะกูเทียนจีเนี่ยไม่เทียนไม่เนี่ยมาสมาเตอร์ลูจันทร์กูเรียนมาสตัวลูเนี่ยจันทร์ว่าจะขายไม่จีเลยเราแมสมาเตอร์เดี๋ยวจะเอาอย่างพาจังเลยสิวิโอไอ้ด้วยจังจะนอนเปลี่ยนตีเลยก็ตอนเดิมส่วนที่โควิด19เนี่ยตีบีโอสู้ๆยังกู้เส้นไม่รู้ตัวไม่เทนรู้ตีบีโอไม่เปลี่ยนทางเทนจ้ารู้แมสมาเตอร์จ้าเรารู้จะนอนตีว่าแล้วจังจะนอนอารมณ์เปลี่ยนเส้นเปล่าละมั้งไอ้คู่ดูที่อะไรเงี้ยเนเน่ไม่เปลี่ยนทางรู้จะนอนเทนเอาเทนเลยมั้งบางทีจะนอนประมาณไหนมาลองปูบีโอแต่เนี่ยสิเดแต่เป็นแม่กู้เส้นมูโน่หนีเลยดูเรื่องแรงจากจันทร์ตัดเปลี่ยนว่าเลยจันทร์คนนั้นเปลี่ยนตัว mutation ผิดตัวเลยปงแสงเปลี่ยนมีลูกค้านั่นเรื่องวิ่งบูดตัวจูซ่าเลยไอ้รู้ตัดเปลี่ยนมีลูกค้านั่นเรื่องวิ่งบูดจูซ่านี่แหละเชิงมาตัวว่าเมียนกู้บูดตัวว่ายังเล็กเลยปีว่ามาไม่เปลี่ยนแทนไม่เปลี่ยนแทนไปสิเนี่ยเมียนกู้บูดสูบีโควิด19อ่ะปงแสงเชิงเลยไอ้รู้ลูเรียวตัวเมียที่ไก่เวียนจ้าเลยตัวเมียที่ไก่กงเลยถ้าเป็นแม่จันทร์ตะคุบเปลี่ยนมาเลยကျွန်တော်ဒီအချိန်ဒီနေ့ဒီအချိန်ထိ COVID-19 ဆိုတဲ့ရောဂါကိုတကမ္ဘာလုံးမှာရှိတဲ့ပညာရှင်တွေကိုယ်တိုင်ကတိတိကျကျအဖြေထုတ်ပေးပါဆိုရင်စာတမ်းမထုတ်နိုင်သေးပါဘူးအခုအချိန်ထိတယောက်တစ်မျိုးစီကျွန်တော်ခုနပြောခဲ့သလိုတယောက်တစ်မျိုးစီစာတမ်းထုတ်နေကြပါတယ်ဘယ်သူမှတိတိကျကျဒီစာတမ်းဒီအမှန်နဲ့ဒီဟာဒီအမှန်နဲ့ဆိုပြီးတော့တိတိကျကျပေပတ်မထုတ်နိုင်သေးပါဘူး research ကတေချာမထုတ်နိုင်သေးပါဘူးဒီတော့အခုချိန်မှာတရေပြောင်းထားပြီးတော့အဝင်ခံနေရတဲ့ COVID ကနောက်ပိုင်းပိုပြီးတော့ဆိုးရွားတဲ့ပုံစံနဲ့ဖြစ်သွားမယ်ဆိုရင်ကျွန်တော်တို့အတွက်ခုနပြောသလိုကျွန်တော်တို့အတွက်စိတ်ပူစရာဖြစ်သွားပါလိမ့်မယ်လူတွေအားလုံးအတွက်စိတ်ပူစရာဖြစ်သွားပါလိမ့်မယ်ကျွန်တော်ဒီနိုင်ငံလူတွေရောအခုကျွန်တော် live ချိန်နေလူတွေအကုန်လုံးကိုကျွန်တော်တအားချစ်ပါဒီအတွက်ကြောင့်ဒီယောဂါဆိုးရိုးကျွန်တော်မဝင်စေချင်ပါဘူးဖြစ်နိုင်ရင်ကျွန်တော်မှားထားတဲ့အချက်၃ချက်ပဲရှိပါတယ်ကျွန်တော်အများကြီးအချက်မှမှာပါကျွန်တော်လူတွေကိုကျွန်တော်ဒါပြန်လည်းမျှဝေတာပါအခုနောက်ပိုင်းကျွန်တော် frame နဲ့ပဲလုပ်တယ် frame နဲ့ဆိုတော့ profile frame တော့ကျွန်တော် change လုပ်ရအောင်ကျွန်တော်လုပ်ထားတယ်လုပ်ထားပြီးတော့လူတွေဒီအချက်၃ချက်ကိုကျွန်တော်အမြင်တသက်မှတ်တယ်လုပ်ဖို့ကျွန်တော်အမြင်အတိပေးပါတယ်ပထမတစ်ချက်ကတော့လွယ်လွယ်လေးပဲကျွန်တော်ကြပြောင်ဆက်ထားတယ် master let's say လူစုလူဝေးလို့ကျွန်တော်ကြပြောင်ဆက်ထားတယ် master မယ် let's say မယ်လူစုလူဝေးရှောင်ရမယ် master let's say လူစုလူဝေးဆိုပြီးကျွန်တော်ပြောထားပါအဲ့တော့ master ဒါ let's say อ่ะလူစုလူဝေးရှောင်းတာတော့တတ်နိုင်တော့လို့ပါအကယ်၍တချို့သောနေရာတွေမှာဥပမာဘတ်စကားတိုးစီးရနေရာတို့ဆက်ရုံလို့ရုံတို့မှာလူရန်အုံနေနေရာဆိုဖြစ်နိုင်ကိုကမတိုးပါနဲ့လူတိုးရနေရာကိုသူတို့ပေးတိုးလိုက်ပါသူတို့လည်းဖြစ်နိုင်တတ်နိုင်တော့ညွန်ကြပါငါလည်းမတိုးစီဘူးနင်တို့လည်းတန်းစီပြီးတော့စီငါလည်းမတိုးဘူးနင်တို့လည်းမတိုးနဲ့ကျွန်တော်ဒီချိန်မှာစီကန်းရှိဖို့ကျွန်တော်အားလုံးအတွက်အရင်ရေးကြည့်ပါကျွန်တော်အားလုံးစီကန်းရှိမှကျွန်တော်တိုက်ထုတ်နိုင်မှာဖြစ်ပါတယ်။ကတ်ယောဂါပေါင်းများစွာကိုကျွန်တော်တိုက်ခဲ့နိုင်ပြီးပါပြီ။ကဘာမှာဖြစ်ခဲ့သမျှကတ်ယောဂါတွေအကုန်လုံးကျွန်တော်တိုက်ခဲ့နိုင်ပြီးပါပြီ။တချို့တွေလည်းတိုက်လို့မနိုင်သေးတာရှိပါတယ်။ဥပမာ HIV ဆိုတော့ကျွန်တော်အခုဒီကာကွယ်ဆေးမတွေ့သေးပါဘူး။ကာကွယ်ဆေးမတွေ့သေးတဲ့ HIV တော့ကျွန်တော်တိုက်လို့မနိုင်သေးဘူးဒါလူတိုင်းသိတယ်ရှင်းတယ်။ဒါပေမဲ့ကျွန်တော်တို့ဘလို့ကာကွယ်ရမလဲဆိုရင်နီးကိုကျွန်တော်တို့သိပြီးသားဖြစ်ပါတယ်။ပထမတစ်ခေါက်အရှိတပတ် live မှာကျွန်တော်ရှင်းပြခဲ့မှုပါတယ်။HIV ဆိုတာလေကဘာကတ်ယောဂါတွေကတခုဖြစ်ပါတယ်ဒါပေမဲ့ကဘာကတ်ယောဂါတွေကတခုကို HIV ဆိုတဲ့ယောဂါကိုကျွန်တော်တို့ဘယ်လိုကာကွယ်ရမလဲဆိုတဲ့အချက်တွေအကုန်လုံးကို
คลียาซาลูจีที่อารมณ์ตีบิดาဖြစ်ပါတယ်ဒီတွေ့ကြောင့်ဒီကယောဂါကိုကျွန်တော်တို့မကြောက်တော့ HIV ဒီကျွန်တော်တို့ရဲ့လက်တကန်းกว่ามาလူတွေมาရှိနေတယ်ဒါပေမဲ့ကျွန်တော်တို့ကိုခန္ဓာတွေကိုဝင်လာဖို့အတွက်ဘယ်နည်းဘယ်နည်းရှောင်အောင်လဲဆိုတော့ကျွန်တော်တို့သိတယ်အဲ့တော့ဘယ်နည်းဘယ်နည်းရှောင်ဘယ်နည်းဘယ်နည်းရှောင်ဆိုတော့သိရတဲ့ကြောင့်ကျွန်တော်တို့သိမကြောက်ပါ COVID-19 ဆိုတဲ့အချက်ကိုလည်းဘယ်လိုဆောင်ရမလဲဘယ်လိုရှောင်အောင်လဲဆိုတော့ကျွန်တော်အားလုံးသိပြီးသားဖြစ်ပါတယ်ကျွန်တော်အမြင်ပြောတာ၃ချက်အဲ့၃ချက်ကိုအမြင်မှတ်တာပါmaster let's say လူစုလူဝေးရှောင်ပါဒီ၃ချက်ကိုကျွန်တော်အမြဲလုပ်ထားရင် HIV ဆိုတဲ့ကပ်ရောဂါတော့ကျွန်တော်တို့ရှောင်နိုင်သေးတာ COVID-19 ဆိုတဲ့ကပ်ရောဂါကိုဘာလို့ကျွန်တော်မတားဆီးနိုင်မလဲကျွန်တော်လဲမြို့ထဲမှာ mask မတက်တဲ့လူတွေအများကြီးတွေ့ပါတယ်ကျွန်တော်ဒီ live ကလေအနုညော့ကျွန်တော်ပြောချင်ပါတယ်ကျေးဇူးပြုရေမတ်စတာပြပါကျေးဇူးပြုရေမတ်စတာကြပါလို့ကျွန်တော်ပြောချင်ပါတယ်လက်ကိုလည်းကျေးဇူးပြုရေဆေးကြပါအဓိကအခုကြည့်နေတဲ့လူတွေကိုကျွန်တော်စိုးရင်တဲ့အတွက်ကြောင့်ဖြစ်ပါတယ်ကျွန်တော်အတွက်ကျွန်တော်ပြောနေရမှာမဟုတ်ပါအခုကြည့်နေတဲ့လူတွေအတွက်ကျွန်တော်ပြောပေးနေတာဖြစ်ပါတယ်မတ်စတာကြပါလက်ဆေးကြပါလူစုလူဝေးရှောင်ကြပါလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့master တော်မပေါ်ပါနဲ့အခုတည်ပြောင်းသွားတဲ့ဒုတိယလိုင်းကိုကျွန်တော်တို့ကအထင်သေးသွားတာရှိတတ်ပါတယ်ဒါကတော့လူဆိုတဲ့သဘောကတော့အထင်သေးနေပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှစဉ်းစားမှဒီယောဂတစ်ခုတည်းမဟုတ်ဆိုတော့ကျွန်တော်နားလဲပါတယ်ကျွန်တော်မှစာဝတ်နေရေးစဉ်းစားရတယ်ကျန်တဲ့လူမှုရေးတွေစဉ်းစားရတယ်ကျန်တဲ့အပိုင်းတွေကျွန်တော်မှစဉ်းစားမယ်အပိုင်းတွေအများကြီးပဲဟုတ်တယ်ကျွန်တော်နားလဲတယ်လူတိုင်းကစဉ်းစားနေရတာလေကိုတယောက်တည်းမဟုတ်ဘူးတချို့လူတွေကဒီလိုမျိုးစဉ်းစားရတာနဲ့COVID-19 ဆိုတဲ့အသည့်ကိုလေခေါင်းထဲမှာထည့်စဉ်းစားရတဲ့အတွက်ကြောင့် master data တို့ face sheet data တို့လောက်ကြပါတယ်အဲ့တော့ကိုကိုတိုင်းလေလူမှုရေးတွေစီးပွားရေးလောက်ရတာအကုန်လုံးတူတူပဲတခြားလူလည်းပတ်စံရှာစားရတယ်တခြားလူလည်းစီးပွားရေးရှာရတယ်အလုပ်လုပ်ရတယ်ကိုလည်းအလုပ်လုပ်ရတယ်ပတ်စံရှာရတယ်တူတူပဲဒါပေမဲ့တခြားလူက master တယ်ကိုက mask မတက်ဘူးဆိုရင်ကိုကအဲ့ညာမှာအားနည်းဝါဖြစ်သွားတယ်အဲ့လိုမဖြစ်ပါစေနဲ့လူတိုင်းလုံနိုင်တဲ့ဥစ္စာကိုကိုကိုတိုင်းမလုံနိုင်တာမဖြစ်ပါစေနဲ့တည်ချင်းနေပါတယ်ဒုတိယလိုင်းကလည်းအမြင်နဲ့ပြောင်းလဲနေပါတယ်ကျွန်တော်တို့ဘယ်တော့ဘယ်လိုမျိုးပုံစံထက်လာမလဲဆိုတာကိုဘယ်သူမှကြိုပြီးတော့မမှန်းနိုင်ပါနောက်တစ်ခုကျွန်တော်မေးတဲ့မေးခွန်းတစ်ခုကိုကျွန်တော်ဒီမှာဖြေချပေးချင်ပါတယ်တချို့တွေကကျွန်တော်မေးပါတယ်ဒုတိယလိုင်းပြီးရင်တတိယလိုင်းပေါ်လာနိုင်သေးလားလို့ကျွန်တော်မေးပါတယ်ဒီထဲမှာဒုတိယလိုင်းပြီးရင်တတိယလိုင်းပေါ်လာနိုင်သေးလားလို့သိချင်တဲ့လူများရှိရဆိုရင်ကျွန်တော် yes လို့ရေးပေးပါဆရာအခုချိန်ကတော့ COVID-19 ပထမလိုင်းကပြီးသွားပြီဒုတိယလိုင်းတစ်ခေါက်ပေါ်နေပြီအဲ့တော့တတိယလိုင်းဆိုတော့ပေါ်လာနိုင်သေးလားဆိုပြီးတော့ကျွန်တော်အများစုလာမေးတာအဲ့တော့ဒီထဲမှာရောကျွန်တော်တခုမေးချင်ပါတယ်ဒုတိယလိုင်းပြီးသွားရင်ဆရာ COVID-19 ကတတိယလိုင်းနေနေရောပေါ်လာနိုင်သေးလားလို့သိချင်တဲ့လူများရှိရဆိုရင်ဒီ comment မှာကျွန်တော် yes လို့ရေးပေးပါကျေးဇူးပါဆရာကျေးဇူးအများကြီးတင်ပါတယ်ရပါတယ်ကျေးဇူးတင်ပါတယ်ဆရာအခုလိုပြောပြပေးရကျေးဇူးအထူးတင်ပါတယ်ရှင့်လေရပါတယ်ခင်ဗျကျေးဇူးတင်ပါတယ်ဆရာလက်ကတ်ယောဂါမှာအင်းဝင်းကြပါစေဟုတ်ကဲ့ပါတကပကဘာသူကဘာသားအားလုံးကတ်ယောဂါမှာကင်းဝေးကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ် yes ညီညီကြပထမလိုင်းကကျွန်တော်တို့အကုန်လုံးတည်တယ်ဒုတိယလိုင်းကျွန်တော်တို့ရှီမှာထပ်ပေါ်မယ်လို့ကျွန်တော်တို့မြန်မာနိုင်ငံထင်ဟုတ်မထင်ခဲ့ဘူးထင်ဟုတ်မထင်ခဲ့ဘူးမြန်မာနိုင်ငံအပါအဝင်တချို့သောနိုင်ငံတွေမှာလည်းမထင်ဟုတ်မထင်ခဲ့ဘူးကျွန်တော် yes တွေအများကြီးတွေ့ပါတယ်ကျွန်တော်ပြောပြပေးပါမယ်ပထမလိုင်းကကျွန်တော်တို့နိုင်ငံမှာ COVID-19 ကြောင့်ဖြစ်တဲ့လူဦးရေက10ခန်းကျော်ရာခန်းနီးပါးလောက်ရှိတဲ့အချိန်မှာ VN နိုင်ငံက COVID-19 positive တော်တော်နည်းပါတယ်ကျွန်တော်စီရင် 0 လား 10 အောက်လောက်မြည်ဒါပဲရှိပါတယ်အဲ့တော့ COVID-19 ပထမလိုင်းမှာတော့ဗီယက်နမ်နိုင်ငံကြီးအရန်ထိန်းချုပ်နိုင်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်ဗီယက်နမ်နိုင်ငံကြီးအရန်ကိုထိန်းချုပ်နိုင်တဲ့ကျွန်တော်တို့ရဲ့အိမ်နီးချင်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်ကျွန်တော်တို့အိမ်နီးချင်းနိုင်ငံတစ်နိုင်ငံကဒီလောက်ထိတင်းတင်းကြပ်ကြပ်ကိုထိန်းချုပ်နိုင်တယ်သူတို့တစ်နိုင်ငံလုံးကိုစေးရိုက်လိုက်ဖြန်းတာကျွန်တော်တွေ့တယ်ကားရင်းနဲ့တစ်နိုင်ငံလုံးမှာရှိတဲ့နေရာတွေကိုသူတို့တော်တော်လိုက်ဖြန်းတယ်သူတို့တော်တော်အကြီးကြီးလုပ်ကြပါတယ်နောက်ပြီးတော့လူတွေကိုလည်းအပြင်မထွက်ခိုင်းမနဲ့အိမ်တွေကိုအစားအသောက်တွေလိုက်ဝေပေးတယ်အဲ့ဒါလေကျွန်တော်တွေ့ရပါတယ်ကျွန်တော်ကြည့်ပြီးအရင် PT ဖြစ်ပါတယ်
သူတို့နိုင်ငံအရန်ထိန်းချုပ်နိုင်ပါတယ်ဗီယက်နမ်နိုင်ငံဒါပေမဲ့အခုဒုတိယလိုင်းမှာသူတို့အရန်ဆိုးတယ်လို့ကျွန်တော်ကြားပါတယ်ကိုဗစ် -19 ကအဲ့ဒါကြောင့်ကိုဗစ် -19 ကကျွန်တော်ခုနပြောသလိုကျွန်တော်တို့ဘလို့မှတွက်လို့မရတဲ့အခြေအနေဖြစ်နေပါတယ်အဲ့တော့ပထမဆုံးအချိန်မှာမဖြစ်ဘူးတိတ်မထိတဲ့နိုင်ငံဒုတိယလိုင်းမှာတားထိွားဖြစ်တယ်အမှကျွန်တော်မြန်မာနိုင်ငံမှာလည်းလက်ရှိပထမနိုင်ငံပထမလှိုင်းမှာတော့ COVID-19 သိမ့်မထိခဲ့ပေမဲ့ဒုတိယလှိုင်းမှာ COVID-19 ကြောင့်ထိတဲ့အရေအတွက် COVID positive အရေအတွက်ဒီများလာတာကျွန်တော်တွေ့ရပါတယ်အဲ့တော့ဆရာတတိယလှိုင်းရောအဲ့လိုမျိုးထက်လာနိုင်လားဒုတိယလှိုင်းကပျောက်သွားပြီးဒုတိယလှိုင်းကုန်သွားပြီးတဲ့အချိန်ကျရင်တတိယလှိုင်းဆိုရဲ COVID-19 တတိယလှိုင်းဆိုရဲဒီ third wave ကထပ်ဖြစ်နိုင်လားလို့မေးတယ်ဆိုရင်ကျွန်တော်ပါဝင်တကဘာလုံးမှရှိတဲ့ပညာရှင်တွေဘယ်သူမှမသိပါဘူးအဲ့တော့ COVID-19 တတိယလှိုင်းပေါ်မပေါ်မသေးချပေမဲ့ကျွန်တော်ကာကွယ်နည်းကိုသေချာသိဖို့အရေးကြီးပါတယ်။တတိယနိုင်ငံတချို့တွေကလည်းမှန်းဆတယ်ပေါ်လာနိုင်တယ်လို့မှန်းဆကြပါတယ်။အတိအကျတော့ပြောရအသိခက်တယ်။တတိယနိုင်ငံလည်းပေါ်လာနိုင်တယ်လို့ပြောတယ်။အတိအကျပြောရအသိခက်တဲ့အတွက်ကြောင့်ကျွန်တော်တို့အရန်အရေးကြီးပါတယ်။ဒုတိယနိုင်ငံမှာအစကျွန်တော်တို့တတ်နိုင်တဲ့လောက်ဘယ်အချိန်ကျွန်တော်တို့လာခက်လာခိုက်ကျွန်တော်တို့ပြန်ပြီးတုံးလန့်သွားဖြစ်ပါတယ်။ကျွန်တော်ခုနပြောသလိုကျွန်တော်တို့ကိုဗစ်နဲ့လူနေတာကျွန်တော်တို့စစ်ဖြစ်နေတာပါ။ပထမနိုင်ဆိုတာလည်းဖြစ်နိုင်တကဘာလုံးနဲ့ကိုဗစ်နဲ့ဆစ်ဖြစ်တဲ့အတွက်ကြောင့်ကဘာဆစ်လို့အောင်ပြောလို့ရပါတယ်။ပထမလိုင်းနဲ့လူနဲ့ဆစ်ဖြစ်တဲ့အတွက်ကြောင့်ကိုဗစ်နဲ့လူနဲ့ဆစ်ဖြစ်တယ်။တကဘာလုံးနဲ့ဆစ်ဖြစ်တဲ့အတွက်ကြောင့်ပထမကဘာဆစ်လို့အောင်ကျွန်တော်တို့ပြောလို့ရတယ်။ဒုတိယလိုင်းတစ်ခေါက်ထပ်ဖြစ်တယ်။ကိုဗစ်နဲ့ပဲပုံစံမပြိုမတူတဲ့ပုံစံနဲ့ကျွန်တော်တို့ထပ်ချတယ်။လူနဲ့ပဲချတယ်ကိုဗစ်နဲ့ပဲချတယ်။ဒုတိယကဘာဆစ်ပုံစံလို့တကဘာလုံးနဲ့ကျွန်တော်တို့ဆစ်ဖြစ်တာဖြစ်ပါတယ်။ကျွန်တော်တို့အရန်ထူးဆန်းတာရှိရဲ့ဒါဒီကဘာကြီးရလေ။ဒီကဘာကြီးမှာကျွန်တော်ကြောက်ခက်လူသားတော်ကလူတွေရှိခဲ့ပေါ့နော်။ကြောက်ခဲ့လူသားတော်ကလူတွေကရှိခဲ့တယ်။အဲ့ဒီအချိန်တော့လူတွေကအဓိကဘသူတွေနဲ့တိုက်ခိုက်ရလို့ထင်ပါတယ်။ကိုယ့်ထက်အစပေါင်းများစွာအကောင်ကြီးတဲ့ကောင်တွေနဲ့တိုက်ခိုက်ရပါတယ်။ကျွန်တော်ပြောပြမယ်နော်။ကျွန်တော်တကယ်ကိုတမိုင်းမတွင်ကကြောက်ခဲ့လူသားတော်ကလူတွေရှိခဲ့ပါတယ်။အဲ့ဒီလူတွေကအဓိကဘသူတွေနဲ့တိုက်ခိုက်ရလေဆိုတော့ကျွန်တော်တို့အကောင်ပေါင်းများစွာအစပေါင်းများစွာကြီးတဲ့အကောင်တွေနဲ့တိုက်ခိုက်ရတယ်။ဥပမာစင်တို့အဲကြားတို့ချင်းသိမ့်တို့နောက်ပြီးတော့ထူဆန်းတဲ့အကောင်တွေလည်းရှိနိုင်တယ်အဲ့ခေတ်ကကျွန်တော်တို့အကောင်အများကြီးကြီးတဲ့ကောင်ကြီးအဲ့ဒါတွေကိုကျွန်တော်တို့ကဒီဓာတ်လှန်တွေကိုမနှဲစူးစမ်းလုပ်ပြီးတော့အဲ့ကောင်ကြီးနဲ့တိုက်ခိုက်ရတယ်ပြီးတော့အဲ့ခေတ်ကလူတွေကဂူထဲမှာနေရတယ်အဲ့ခေတ်ကလူတွေပါကြောက်ခစ်လူသားကလူတွေကအဲ့လိုမျိုးကျွန်တော်တို့တိုက်ခိုက်ရပါတယ်နောက်ပိုင်းကျွန်တော်တို့နည်းနည်းလေးခစ်လဲမိလာအောင်လူချင်းချင်းတိုက်ခိုက်ကြပါတယ်စစ်ဖြစ်ကြပါတယ်ခုမှဥပမာပြောသလိုကဘာစစ်တို့ဘာတို့လူချင်းချင်းအချင်းချင်းကဘာလုံးမှရှိလူတွေတယောက်နဲ့တယောက်နဲ့စစ်ဖြစ်ကြတယ်ရန်ဖြစ်ကြတယ်တိုက်ခိုက်ကြတယ်နေ့ကျွန်တော်စစ်တွေဖြစ်ကြတယ်လူချင်းချင်းတိုက်ခိုက်ကြတယ်အခုဒီခေတ်မှာလူနဲ့မမြင်ရတဲ့ပိုးနဲ့တိုက်ခိုက်ရပါတယ်အရင်တော့အကောင်ကိုယ့်ထက်အကြီးကြီးကောင်နဲ့တိုက်ရတယ်အလေလောက်ကြတော့ကိုနဲ့ရွယ်တူတွေတိုက်ရတယ်လူချင်းချင်းတိုက်ရတယ်ပိုးအရင်တော့ကိုယ့်ထက်အကောင်ကြီးတဲ့လူနဲ့တိုက်ရတယ်အလယ်မှာအရွယ်တူနဲ့တိုက်ရတယ်နောက်ဆုံးအချိန်မှာကိုထက်သေးတဲ့ပိုးဝင်နဲ့တိုက်ရပါတယ်အဲ့တော့လူတွေကတော့ကျွန်တော်တို့တိုက်နေမှာပဲကျွန်တော်အသက်ရှင်နေထိုင်ဖို့အတွက်ကျွန်တော်တို့အားလုံးပေါင်းစည်းပြီးတော့စီလုံးဖို့ရည်ကြီးပါတယ်အဲ့တော့ကျွန်တော်ဒီအချိန်မှာလူတွေအားလုံးဒီမိတ်ဆွေရန်သူမရှိပါဘူးအားလုံးဒီလူမှန်ရင်မိတ်ဆွေတွေပါပဲအသားရောမတူလို့တိုင်းသားတွေတိုင်းသားအချင်းချင်းတောင်းတဲ့တောင်းတဲ့မညီညွတ်တာတို့ဒီချိန်မှာမလုပ်ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်။ကျမ်းမာရေးချူတောင်းရပဲကျွန်တော်ပြောရမယ်ဆိုရင်လူတွေအားလုံးဒီကျွန်တော်တို့တဖွဲ့တည်းဖြစ်ပါတယ်။ COVID-19 ဆိုတဲ့ဘုံရန်သူကိုကျွန်တော်တို့အားလုံးစီးလုံးချင်းအပြင်တက်ညီလက်ညီတိုက်ခိုက်နိုင်မှာလို့ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်တို့ဒီချိန်မှာစီးလုံးဖို့သိအရေးကြီးပါတယ်။ပထမတစ်ခေါက်မှာကျွန်တော်စီးလုံးဖို့တစ်ခေါက်ပြောခဲ့ပါတယ်။အခုဒီတစ်ခေါက်ဒုတိယ COVID လိုင်းမှာလည်းကျွန်တော်စီးလုံးဖို့တစ်ခေါက်ထပ်ပြောချင်ပါတယ်။ကျွန်တော်ဒီအချိန်မှာစီးလုံးနေမှကျွန်တော်တို့ဒီ COVID-19 ဆိုတဲ့ရောဂါကိုတိုက်နိုင်မှာဖြစ်ပါတယ်။ဆရာဘယ်လိုစီးလုံးရမလဲ။တောင်းတော့စီးစီးလုံးလုံးနေရမှာလား။မဟုတ်ဘူး။ညွန်ကြားချက်ဒီကျွန်တော်တို့ရဲ့စီးကန်းလေးကိုလိုက်နာဖို့ကကျွန်တော်တို့စီးလုံးမှုအရေးကြီးပါတယ်။လူတွေ master နေတဲ့အချိန်မှာကျွန်တော်တို့စီးစီးလုံးလုံးနဲ့ဒီလူတွေ master နေတယ်ဒါဒီငါတို့အတွက်ကာကွယ်ဖို့အတွက်တက်တာဖြစ်တယ်ဆိုပြီးတော့ mask ကိုတက်ဖို့အရေးကြီးပါတယ်။လူတွေလက်ဆေးနေတဲ့အချိန်မှာငါတို့ဒီအချိန်မှာလက်ဆေးဖို့အရေးကြီးတယ်ငါတို့လက်ဆေးခြင်းအပြင်ငါတို့ကိုယ်ငါတို့ကာကွယ်ရမယ်ဆိုတဲ့ပုံစံနဲ့စီစီလုံးလုံးနေတာဖြစ်ပါတယ်တယောက်တစ်ပေါက်လုတာမဲ့အစားအားလုံးတူတူအလုပ်တစ်ခုကိုပေါင်းလုပ်ဖို့အရေးကြီးပါတယ်ကိုယ့်အိမ်မှာကိုယ်လုတာဖြစ်နိုင်ပါတယ်
กูเอ๊ยยักกว่ากูไหนงั้นกูมีมากูลุ่มลุ่มนี่ล่ะพี่ไหนมาอุปมาแมสเตอร์เนี่ยดีจนเอากูจีเนียลุยดีไหนงั้นย่าจีลุยเลยย่าอีป่าวเลยอุปมาจนเอาเลชี่ไลฟ์จีเนียลุยเนี่ยมาอเมริกาจีลุยป่าวเลยกูสิงคโปร์โรมาเลโรไทยโรย่าอีป่าวเลยกูเลชี่ไลฟ์จีเนียลุยมีมาไหนงั้นลุยเลยป่าวโรไหนงั้นก้าลุยกูไลฟ์จีเนียลุยป่าวเลยเออจนเราอ่ะที่ก้าพาบอกจีเนี่ยกูลุ่มนี่เนียมาจนเอากูจีเนียไลฟ์จีเนียลุยเป็นเนียมาไลฟ์จีเนียเลยจนไม่ตีบ่าวแต่เป็นแม่กูชี้นี่ในนิยามะกูดีมาสเตอร์ดารุเลสเซอร์ดารุลูซูลูเอตุยลูซูลูเอมาตัวดารุลงเมื่อสุยินจันโออาลงตุดูซีซีลงลงเนี่ยลงคู่ป้าลงเนี่ยเนี่ยตุบาร์จันโอว่าตันนิยามะมาป้ามีมาลงลงด่าลงซีซีลงลงลงด่าตุเรลูพี่เรามาหอบกูนิยามกูทีดามะกูว่าดีแต่มันมันกันกันไล่นามะสุยินจันโอว่าซีซีลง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 ด่าเนี่ยตุบาร์ကျွန်တော်တို့အားလုံးအလုပ်တစ်ခုရဲ့လုပ်နေရတယ်တူတူပါပဲအဲ့တော့ကျွန်တော်တို့ကိုယ်ပိုင်အလုပ်ကိုယ့်ရဲ့ဝန်ကြီးအတွက်အလုပ်လုပ်ပြီးတော့ဒီလူတွေအားလုံးကိုတိုက်ခိုက်နေတဲ့လူတွေအားလုံးကိုဒုက္ခပေးနေတဲ့ကတ်ယောဂါကိုလည်းတူတူတွန်းလှန်ဖို့အရေးကြီးပါတယ်လက်ရှိမှာကျွန်တော်အလုပ်တဲ့လုပ်ကအရင်ထက်ဆိုင်တစ်ခုပိုတိုးသွားပါတယ်ပုံမှန်ဆိုရင်ကျွန်တော်တို့စာဝတ်နေရတဲ့အတွက်အလုပ်လုပ်နေတာရှိတော်လေကျွန်တော်တို့ဒီ COVID-19 ကိုတွန်းလှန်ဖို့အတွက်အလုပ်လုပ်မယ်အလုပ်တစ်ခုလည်းကျွန်တော်တို့ရှိမှာရှိပါတယ်ဒါတော့လူတွေအားလုံးရဲ့တာဝန်လို့ဖြစ်နေပါတယ်လူတွေအားလုံးရဲ့တာဝန်တစ်ခုလို့ဖြစ်နေပါတယ် COVID-19 ကိုတွန်းလှန်မဲ့တာဝန်ကကျွန်တော်လူတွေအားလုံးရဲ့တာဝန်ပါပဲ။ဘာကြောင့်လဲဆိုတော့ကျွန်တော်ခုနအရှိမပြောခဲ့သလို COVID-19 ဆိုတာဘုံရံသူဖြစ်နေလို့ပါ။ကျွန်တော်ဒီလူတွေအကုန်လုံးကအသားရောမတူတာရောတူတာရောဘာသာမတူတာရောတိုင်းရင်းသားမတူတာရောစကားမတူတာရောနေရာဒေသမတူတာရောတောက်တဲ့ရေမတူတာရောကိုကိုွယ်ယုံကြည်မှုမတူတာရော delay မတူတာရောမတူတာအများကြီးရှိနေတယ်။ဒါပေမဲ့ဒီချိန်မှာအကုန်လုံးတူလာသည်ဘုံရန်သူ COVID-19 ကိုတိုက်ခိုက်ရမယ်ဆိုတဲ့အချက်တစ်ချက်တူဖို့တူပါတယ်အားလုံးဒီချိန်မှာစီစီလုံးလုံးနဲ့ဒီလုံးတစ်ခုတည်းကိုလုတ်ပြီးတော့ဒီကောင်းအောင်တွန်းနှံမှာဖြစ်ပါတယ်ကျန်တဲ့တိုက်ခိုက်ရေးသမားဖြစ်တဲ့ခုနကစမိုင်းဝန်ထမ်းတွေကတော့ရှေ့တန်းတွေတိုက်ခိုက်နေပါလိမ့်မယ်ကျွန်တော်တို့စမိုင်းဝန်ထမ်းတွေကတော့ရှေ့တန်းတွေအများကြီးတိုက်ခိုက်နေပါမယ်ဒါတော့စိတ်မပူပါနဲ့ရှေ့တန်းတွေမနိုင်မချင်းကိုယ့်လူတွေကိုအထီးကိုက်မခံနိုင်ဘူးကျွန်တော်တို့ရှိရပြည်သူတွေရောအထီးခိုင်မခံနိုင်ပါဘူးဒီအတွက်ကြောင့်အရှိရလီတော့တတ်နိုင်တော့ဘလို့ရရတိုက်နေမှာပါပဲဒါပေမဲ့ကျွန်တော်တို့အကုန်လုံးပေါင်းလို့လို့ရတဲ့အလုပ်ကကြတော့ဒီစီစီလုံးလုံးနဲ့မက်စတာတာတို့လက်စေးတာတို့နောက်တစ်ခုကဝေးရှောင်တာတို့ကတော့ကျွန်တော်စီစီလုံးလုံးနဲ့ဒီအချက်၃ချက်ကိုလုံးဝတေချောက်ပေါက်လိုက်လို့ပေါ့အရေးကြီးပါတယ်ပုံမှန်လုပ်တဲ့အလုပ်တစ်ခုပိုတိုးနေတာလို့ကျွန်တော်ဘာမှမထူးဆန်းပါဘူးလက်စီရလည်းတိတ်ပြီးတော့ပင်မနဲ့အလုပ်တခုမဟုတ်ပါဆရာလက္ခဏာစေးနေတယ်တချို့လူတွေကျွန်တော်ပြောပါတယ်ဆရာလက္ခဏာစေးနေပြီလက်မှာတွန့်အောင်တွန့်နေပြီဘယ်လိုလုပ်ရမလဲလက်ကတော်တော်ပွနေပြီရေနဲ့ဝနေပြီဘယ်လိုလုပ်ရမလဲပြဿနာမှမရှိတာဒီလက်ကိုစေးလုံးလို့ဒီလက်ကြီးမပြဲသွားစေရပါဘူးဒီလက်ကြီးကိုစေးလုံးလို့ပြဿနာဘာမှမရှိစေရပါဘူးကျွန်တော်အရေးပြားသည်ဒီလက်ဆေးလိုက်တာနဲ့စက်ပြလေးနဲ့ဆေးတာနဲ့ကျွန်တော်အရေးပြားဆုတ်ပြတ်သွားတာမရှိပါဘူးကျွန်တော်အရေးပြားပို့ပြီးတော့ပိုးတန့်သွားတာဖြစ်သွားပါလိမ့်မယ်အကယ်၍ကျွန်တော်တို့အရေးပြားလက်ပေါ်မှာတခြားသော infection လို့ခေါ်တဲ့အရေးပြားရောဂါတစ်ခုခုများရှိနေတယ်ဆိုရင်တော့လက်ဆေးပါများရင်ဒီပိုးတွေကတက်သူအော်တိုလွင့်သွားပါလိမ့်မယ်အဲ့တော့လက်ဆေးကကိုယ်တော်ကောင်းနေလीဘလို့လက်ဆေးကများလို့လက်ကြီးရအောင်ဆုတ်ပြတ်သွားပါပြီဒီလက်ကြီးကဘယ်လိုမျိုးဖြစ်သွားပါပြီအဲ့ဒါကြောင့်လက်မစေးချင်တော့ပါဘူးလက်စေးကဘာမှမပင်ပန်းပါဘူးအရန်လွယ်ပါတယ်ခလေးဘွားငငယ်လေးကလေးကကျွန်တော်အခုချိန်ဒီလက်စေးကတော့လွယ်တာမရှိဘူးခုနလူတွေပြောတဲ့ဝမ်းရည်တွေပတ်စံရှားတာကိုခတ်အောင်မယ်လက်စေးကဘာခတ်လို့တော့မက်စတာတော့အသက်မွန်းတယ်ဟိုအသက်ရှူကျက်တယ်လို့ပြောရင်တော့ကျွန်တော်လက်ခံတယ်လက်စေးတော့ပင်ပန်းတယ်လို့ထင်တဲ့လူကိုကျွန်တော်ကအကြံပေးတာပါကျွန်တော်ဆရာလောက်တော့မဟုတ်ပါလက်စေးတာကိုပင်ပန်းတယ်လို့ပြောတဲ့လူတွေအတွက်ကျွန်တော်အကြံပေးတာလက်စေးတာဘာများပင်ပန်းလို့လဲလက်လေးကိုစက်ပြလေးနဲ့ပုတ်ပြီးဆေးလိုက်တာဘာမှမပင်ပန်းပါဘူးဒီအတွက်ကြောင့်လက်စေးတာကိုလုံးဝအထင်မသေးပါနဲ့လက်စေးတာကိုလည်းပုံမှန်အမြင်လို့ပါကျွန်တော်ကတကယ်ကိုမဖြစ်စေချင်လို့ပါအားလုံးဆရာစကားမှာစေတနာတွေမြင့်တာတွေမြင်ရတယ်တဲ့ဟုတ်ပါတယ်ဆရာတွေစီးလုံးလိုက်နာတာတဲ့အကောင်းဆုံးပါတယ်အခုလိုပင်ပန်းခံပြီးရှင်းပြရတဲ့အတွက်အကျေးဇူးတင်ပါတယ်
ဆရာကိုလေးစားကြလို့အခုကစပြီးတော့စီးလုံးကြပါစို့တဲ့ယေရှုဆရာတဲ့ဟုတ်ကဲ့ပါဆရာတဲ့ကျမ်းမာပါစီဟုတ်ကဲ့လိုက်နာပါမင်းတဲ့ပုံမှန်မတ်စတာတာမလုပ်တဲ့လူတွေပုံမှန်လက်စေးတာမလုပ်တဲ့လူတွေလူစုလူဝေးပုံမှန်လုပ်တဲ့ဟာတွေကိုပုံလူစုလူဝေးရှောင်တာကိုမလုပ်ဖြစ်တဲ့လူတွေအခုဒီ live video ကိုကြည့်ပြီးတော့ master တာတို့လက်စေးတာတို့လူစုလူဝေးရှောင်တာတို့ကိုတတ်နိုင်တဲ့လောက်အရင်ထက်ပို့ပြီးတော့လုပ်စေချင်ပါတယ် master တာကိုမွန်းနေမှန်ပါတယ်ဒါပေမဲ့ master တာမွန်းနေတတ်နိုင်တဲ့လောက် master ပေးပါကျွန်တော်မြေတားရက်ခံချင်ပါတယ် master တာကိုမွန်းအောင်အားလုံးကျွန်တော်နားလည်ပါတယ်ကျွန်တော်နားမလည်လို့ကိုချင်းမစားလို့ပြောတော့မဟုတ်ပါဘူးဆရာဝန်ကြီးလည်း master တဲ့အချိန်မှာမွန်းပါတယ်ဒါတော့အမှန်ပါပဲအဲကြောင့် master တာကိုမွန်းအောင်ကျွန်တော်နားလည်ပါတယ်ဒါပေမဲ့ဂျေစုပြည်မတ်စတာပေးပါလက်ကိုလည်းတက်နိုင်တဲ့လောက်ဂျေစုပြည်ဆေးပေးပါလက်ဆေးတာကိုလက်တွေရေတွေဝနေပြီလက်တွေတော့အေးနေပြီလက်ကတော့ဒုက္ခရောက်တော့မှာပဲငါလက်ကတော့ပဲကြီးစီလိုမျိုးတွန့်နေပြီဒီလိုမျိုးတွေပြောကောင်းပြောနိုင်ပါတယ်ဒါပေမဲ့ဒါလေးဖြစ်သွားတာကကို့အတွက်ဘာမှမနစ်နာပါဘူးကျွန်တော်တို့တကြံတော့တာလက်ကိုရေဆေးအောင်ကြောက်တဲ့လူတွေကိုကျွန်တော်တခုတော့ပြောချင်ပါတယ်ကျွန်တော်တကြံတော့တော့ငားရစရိုက်တိတိမနဲ့မိုးလင်းကြတဲ့ညအထိရေချားထဲမှာနေနေတာမဟုတ်ဘူးလားတကိုယ်လုံးရေစိန်ထားတာပဲလေလက်ကိုမိနစ်စက္ကန့်20လောက်ဆေးတာကိုကြတော့လက်ကိုရေနူးနေပြီလက်ကပွနေပြီဘယ်လိုလုပ်ရမလဲဆိုပြီးတော့ကျွန်တော်ကို complaint တွေလာတက်ကြပါတယ်ဒါပေမဲ့တကြံအတွင်းမှာကြတော့ငားရတိတိမနဲ့မိုးလင်းကြတဲ့ညအထိတကိုယ်လုံးရေစိန်ထားပြီးတော့ရေကမိုးနဲ့မိုးတိတ်ကြီးမချောက်ပဲနဲ့ရေစိန်ထားလူတွေကြတော့တခါမှပွားသွားတယ်လို့ကျွန်တော်အတန်မကြားပါအဲ့တော့အဓိကကျွန်တော်တို့က reason ပေးနေတာပါပဲလက်ဆေးတာဘာမှမထူးပါဘူးကွာဘာလို့လက်ဆေးနေမှာလဲဆိုမဟုတ်ပါဘူးကျေးဇူးပြုရဲ့လက်ဆေးပေးပါလက်ဆေးတာကျွန်တော်အဓိကဆိုရင် bacteria တွေမှာတော့ယောဂပိုး 95% လောက်တက်တာပါတယ်ဒီလိုကြောင့်လက်ဆေးတာကိုလုံးဝမပေါ့ပါနဲ့ master တာလက်ဆေးတာလုံးဝမပေါ့ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်အားနဲ့ထည့်ပြောတာလीတော်တော်ပြင်းမှန်းသွားဒီတည်းကလာတဲ့စေတနာနဲ့ကျွန်တော်ပြောတာဖြစ်သွားအတိပညာဘုဒ္ဓရာတွေအခုထပ်ပို့ပြီးမျှော်ပြီးပါတယ်ကျေးဇူးတင်ပါတယ်လေးစားပါတယ်ဆရာရယ်ဆရာစေတနာလည်းနားလည်ပါတယ်ဟုတ်ပါတယ်စီးကက်လိုက်နာအကောင်းဆုံးပါပဲတဲ့ဆရာဘေးကင်းပါစီကျေးဇူးပါဆရာတဲ့လေးစားပါတယ်ဆရာရယ်စေတနာပြည့်နေရှင်းပြပြီးတဲ့ဆရာကျေးဇူးပါဆရာတို့တရားနေတာပါတဲ့ကျွန်တော်လည်းတရားနေပါတယ် Thank you so much ပါဆရာတဲ့ကျေးဇူးပါဆရာတဲ့ဟုတ်ကဲ့မှတ်မိမိတဲ့ကျေးဇူးပါတဲ့တော်မိုးမိုးမြင့်မှန်ပါတယ်တဲ့အားလုံးသိအောင်ရှင်းပြပေးတာကျေးဇူးပါဆရာတဲ့မှတ်ထွန်းတယ်ဟုတ်ကဲ့ပါဆရာတဲ့ကိုချစ်ကျေးဇူးပါတဲ့မှန်ပါတယ်ဆရာတဲ့လက်လေခဏခဏစီပါမယ် Mass လေးတက်ပါမယ်တဲ့လူစုလူဝေးလေးရှောင်ပါမယ်ဆရာဦးလေးလေးစားပါမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်လေးစားလိုက်နိုင်လေပါဆရာကျေးဇူးပါတယ်ဆရာခန္ဓာဝန်စေယုံပါတဲ့ပြည့်တဲ့အခါတဲ့ကြာတင်ပါစေလက်လေးစီပါမယ်လူစုလူဝေးလေးရှောင်ပါတယ်မတ်စလေးတက်ပါတယ်ကျေးဇူးပါတယ်ဆရာလေးကျမ်းပါပါစီကျမ်းပါပါစီဆရာရယ်ချယ်ရီရယ်ကျေးဇူးပါဆရာရယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာစေတနာစကားရယ်လိုက်နာပါမယ်လေးစားပါတယ်ကျေးဇူးများကြီးတင်ပါတယ်စေတနာပြည့်နေပြောသွားပြတာကျေးဇူးတင်ပါတယ်ကျေးဇူးပါဆရာဟုတ်ကဲ့တော်တော်မောပါပြောလိုက်တာတကယ်အားပါပြီတော့လေအဲ့လိုဖြစ်သွားတာဆရာပြန်မနေပြီတော့လေ Thank you so much ပါတယ်ကျေးဇူးပါတယ ဒီမှာကျွန်တော်တယောက်လာမိပါတယ်အဲ့ဒါဘာလဲဆိုတော့ဆရာတဲ့ဆရာကဒီ save နဲ့ပတ်သက်လို့ပညာတွေသင်ကြားပေးနေတယ်ဆိုတော့ဟုတ်ပါတယ်တဲ့အဲ့ဒါလေးသိချင်လို့ပါတယ်သင်တန်းအကြောင်းလေးတဲ့ဟုတ်ပါတယ်ကျွန်တော်ကဒီ save one ဟို
สิ่งมีสิ่งว่าจะเนี่ยเดินออนไลน์เดินเนี่ยโอ้จันทร์ตีนจ้าบีเนี่ยพี่บ้านออนไลน์นี่บ้าจันทร์ดีมาเดียวลามีรู้บ้าจันทร์เพียงพี่บีบ้าไหมจันทร์โอ้โหสิ่งว่าจะเนี่ยเดินเนี่ยที่ออนไลน์เนี่ยตีนจ้าบีนี่รู้สึกว่าเสียอะไรดีที่จะมาเลยเดินเนี่ยโอ้แต่จันทร์ส่วนเดินเนี่ยนี่อะไรสักอย่างเพียงมีอัตลุยาบ้าเลยเนี่ยคนนั้นกูไหนบ้าเดินเนี่ยจะเนี่ยคนนั้นกูไหนอยู่จันทร์เพียงเลยโอ้เดินเนี่ยจะทำนี่นี่ที่เนี่ยคนนั้นกูไหนตีนจ้าบีบ้าเลยต้องลากไปตีนจ้ามาพี่บ้าเลยโอเคเดินเนี่ยไปตลอดที่จันทร์ส่วนจันทร์ที่มาโฟนนั่นมาเลยเช่นอาบีบ้าไหมไอโฟนนั่นมาอุตส่าห์ตัวรู้ยาบ้าเลยเนาะจันทร์มายี่บีบ้าไหมเดินเนี่ยจะลามีนี่รู้ป่ะตรงนี้กูนี่งาดีๆชิดตรงนี้ชิกูสะดวกในมาเลยทำไมเล่นแต่ไม่เนี่ยจนวันที่มาว่าโฟนนั้นมาโอ้ยีบีบาสรู้จนวันที่มายีบีไล่มาเลยไอโฟนนั้นมาอุตส่าห์ตัวเองบีบส่งด้านไหนมาเสียอะไรนั่นลงลิบันอาชีพดูเลยเงื่อนกู้เส้นยังตีในร้านเช่นเนี่ยนั่นลงลิบันอาชีพดูเลยกู้เฟกู้เส้นขายอะไรส่วนปูบีว่าอันนี้อาชีพไหนมาเลยคืออยู่ใส่บ้านี่ก้าวหน้าเสียอะไรจนนี่ก้าวมาเลยเสียจะมาบาสีเลยโอเคบ้าชื่อสุดมาเลยเสียติดบีบีมันก็แค่ในดาวดาร์เลยช่างยังสู้นี่เลยกู้เฟกในสายน่าเสียอะไรช่างยังสู้ไอส่วนเนาะโควิดเนี่ยโฮมโฮว่าเราจะลงมือพิจารณาเข้าไปเลยแต่เป็นแม่พี่นายเนาะเสียต่อท้าบุรุษไปเสียงพี่ท้าบุรุษยี่สิบไปโอเคพี่เสียงวันนี้ต่อพี่บุรุษเลยแค่แค่สิ่งนี้ส่วนเลยออนไลน์เลยจนเราพี่จริงเลยส่วนที่ฟงนั่นมากูเสียตัวรู้ยาไปจนเราออกมายี่ไรฟงนั่นมากูเสียตัวรู้ยาไปยันสูงนี่ไปเลยจนเราจะช่วยลามีเอ็ดละที่มาออนไลน์เลยเสียงพี่รู้ยาละเอ็ดละออนไลน์พี่รู้ยาละลามีเอ็ดเดียวสิบไปเลยนั่นไม่เอาดูเลยมันไม่มีหรอกเออเสียว่าจะเนี่ยออนไลน์เดินหน้าอุตส่าห์เชื่อดีฟงนั่นมาสั่งลุยอะไรออนไลน์หรือพิจารณาดีฟงนั่นมาอุตส่าห์ลุยอะไรเนาะจนเรามาเปลี่ยนยี่ปีบ้างไหมออนไลน์หรืออุตส่าห์เชื่อดีฟงนั่นมาอุตส่าห์ลุยอะไรจุดว่าไปไอ้ฟงนั่นมาอุตส่าห์เบียร์จนเราอุตส่าห์ตัวลุยอะไรจนเราอุตส่าห์ตัวเองเนี่ยส่วนดีฟงนั่นมาอุตส่าห์ตัวลุยอะไรเสียชีวิตจะมาเลยมึงลาว่าเสียอะไรเสียแรงจะลุยอะไรเสียอะไรยาวอะไรเสียแรงจะลุยอะไรดีกว่าแต่เชื่อใจชีวิตยี่จีแต่ยังแต่ยังรูปปั้นยี่เซียนว่าจะเกิดยี่มิจิบ่แต่เช่นใจชีวะที่เกิดยี่จิบ่สิ่งนั้นก้าวไล่เดียร์กันก้าวมาสิเสียเลยโอเคป่ะสิ่งนี้ตัวเราจะเอาละเสียเลยสิ่งนี้ลงมาตัวบ้านเนี่ยสิ่งนี้ลงมาตัวบ้านเนี่ยส่วนเทกูส่วนเทกูสิ่งนี้ลงมาตัวบ้านเนี่ยสิ่งนี้ตัวเราลงว่าชาวมุยจิบ่ไอ้กูไปจังสิ่งเดียวจานี่บ่เลยสิ่งเดียวจานี่แม่สาจันทร์สิ่งเดียวตัวเราเต้นเนี่ยคู่กูจะบุยจิลูจันทร์เทมาเลยที่โควิดเฉยมาสิ่งที่จะเนี่ยจะโอ้ตอนนั้นกูจะบูยี่จีบาร์กูจะมันมีอะไรกูรู้มีอะไรไปหนิวจนเราเสียงเงียบอยู่เสบุนี่แม่ซะจนเรารู้อย่างไรกูปีนี้ชาลุยอะไรไปหนิวที่กาชามาที่จนเราตะคุรบอยู่แบบจะมาเลยอ้าวโควิดเนี่ยปัตตานีบลูมิโอนีทามมาเลยจะมาอีเนี่ยมาปัตตานีเนี่ยลูดิอันนี่เนี่ยบลูนีทามมาเลยสุดเราตีจีเนี่ยลูมีอะไรใช่ไหมใช่สุดยี่บีบาร์เสียงนี่แม่จะลุยอะไรมาหัวเบามีดูมาสุดจะลุยอะไรเสียงวันนี้เบ็ดได้ลุยาละมุบ่าวมีดูมาสู้ได้ลุยาบาร์เลยจนเอาคนเองตีจ้าบีมาพี่บาร์เลยจนเอาตะคุโร่เจมพี่เอาไปจิมาร์เลยโควิด19มาเท่านั้นเลยดีต่อไปกูเลยเอ็มมาดีโฟชันเนี่ยมาด้วยแรงยิงเนี่ยยาวบีรอยโฮกันทรีตีน่าเลยสิจิมาร์เลยโอเคปะจนเอาเลยตะแกงตีน่าเลยสิจิโนโน่ไลฟ์มาจนเอาพี่อะไรกับพี่บาร์เลยเออจนเอาตะคุโร่พี่จิมาร์เลยโควิด19เฉยมาจำมาอีชูดองตะคู่เดียวเป็นมะฮู้เป็นเนี่ยฟงนั่นมากูจะนอนจะมาเป็นเท่าวียี่ร่าบาร์เป็นจีจีบาตรงนี้กูหนึ่งอาทิตย์เดียวเสร็จตรงนี้เสร็จบากูเป็นในที่เฉยมากเ
จ้ามาเยอะตัวเป็นมาคู่เป็นเนี่ยลูเดียวนี่เนี่ยเป็นลูกมีเยอะที่เด่นเลยสุดเราว่าจันโอพี่เบียจะมาถ้าเราจันโอเสียงมันเดียวไปไหมที่จันเนี่ยอุตส่าห์รีเลยจันโอเนี่ยไปนี่บ่เนาะลูเดียวนี่เนี่ยเป็นลูกมีเยอะที่เด่นเลยที่เช่นมาจันโอเป็นลูกมีลูกเด่นเลยสุดเราที่จันเนี่ยลูกมีอาชีพสุดยิ่งลูกยิ่งบีบ้าถ้าเราจันโอจันโอพัฒน์สายเรียจันโอเปลี่ยนเลยมีเอาบีบ้าจันโอที่กาจ้ามาเยอะจะไม่เปลี่ยนรับพี่ไปแต่แม้คู่ลุงเอ๋ยย้ายไปเลยจันโอเสียดานเนี่ยจันโอปูYes day. Yes day. จันโอพี่ว่าจะมาเลยกูฟินไอ้ที่เฉยมาจันโอพี่ไหนเนาะพี่ไหนปัศน์นิวกูสู้ได้ปัศน์นิวไม่รู้ยอมเลยมันรู้อะไรเนี่ยมันย้ายมาตรงมาเลยกูฟินไอ้ที่เฉยมาอุบะมาที่เฉยมาจันโอยันลาเรียนยี่ลีวิชเนรุยันกาวเนี่ยสาตอบีสาจเนรุโบไตติไอ้นี่ก้าฤเวชินะဆိုတဲ့စိတ်တွေကိုနည်းနည်းလေးရှော့ထားလိုက်ပါလူငယ်တွေအများစုရှိနေရတွေ့လို့ကျွန်တော်ပြောပြတာဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်တို့ပတ်စံကိုမလိုအပ်တဲ့နေရာမှာမသုံးမဲ့နဲ့ကို့အတွက်ဒီကိုဗစ်ပြီးသွားရင်ဘာလုပ်ရမလဲဆိုတဲ့စီစဉ်အတွက်ပဲကျွန်တော်သုံးစေချင်ပါတယ်ဥပမာဒီချိန်မှာတချို့တော့စီးပွားရေးလုပ်ငန်းတွေထိခိုက်ပါတယ်ဥပမာ travel and do လို့ခေါ်တဲ့ဒီခရီးသွားပို့ဆောင်ရေးတို့ဟိုတယ်နဲ့ခရီးသွားတို့ဟိုတယ်လုပ်ငန်းကြီးခရီးသွားလုပ်ငန်းကြီးထိခိုက်ပါတယ်အဲ့တော့ဟိုကျွန်တော်ဒီတင်တဲ့အဲမှာလဲဟိုတယ်နဲ့ခရီးသွားလုပ်ငန်းလူတွေအများကြီးလာတက်ကြပါတယ်ဘာကြောင့်လဲဆိုတော့ဒီအချိန်မှာတခြားလူဥစ္စာကိုကိုထိခိုက်နေတယ်ကိုမှကိုမှစီးပွားရေးထိခိုက်တာတော့ကိုမှကျန်တဲ့အပိုင်းကြီးထိခိုက်တာတော့အဲ့ဒါကိုထိုင်ပြီးစိတ်ညစ်နေမိအစားကိုဗစ်ပြီးသွားရင်ကိုအတွက်အလုပ်ဖြစ်မဲ့ကိုအတွက်အများကြီးကိုအောင်မြင်နိုင်တဲ့ကိုဘဝကိုပြောင်းလဲနိုင်တဲ့တင်တန်းတွေတက်မယ်ဆိုပြီးတော့သူတို့အများကြီးလာတက်ကြပါတယ်ဒီကျွန်တော်ရဲ့ online စေဝါချက်ရှင်တင်တန်းကိုလူတွေအများစုလာတက်ကြပါတယ်အဲ့တော့ဟိုကိုဗစ်ပြီးွားရင်ကျွန်တော်တို့ဘာလုပ်မလဲဒါကိုအရေးကြီးပါတယ်ဒီချိန်မှာဖြစ်နိုင်ရင်ငါဒီအင်ဂျင်လှလှဝဲမယ်အင်ဂျင်လှလှဝဲဘာလုပ်မှာလဲအပြင်သွားလို့မရဘူး lock down ကြတယ်ကျွန်တော်ဒီချိန်မှာ makeup တွေအများကြီးလိမ့်မယ် makeup လှဆုံးဘာမှအကောင်းဆုံး makeup တွေဝဲမယ် makeup တွေဝယ်နေပြီးတော့ကျွန်တော်တို့အဲ့ makeup တွေကကျွန်တော်တို့ဒီချိန်မှာဟိုဘာကိုလုပ်ရမလဲဆိုတော့ကျွန်တော်အဓိကဘာကို essential ဆိုတာအရေးကြီးပါတယ်ဒီချိန်မှာဘယ်ကအရေးကြီးဆုံးလဲဘယ်ကအရေးမကြီးဆုံးလို့ဆိုတာခွဲခြားဖို့အရေးကြီးတယ်ဒီချိန်မှာမလိုတဲ့နေရာမှာသုံးနေမဲ့စာကျွန်တော်တို့ဒီဘဝကိုတိုးတက်ဖို့အတွက်ဘာကိုကိုယ့်အတွက်ဖြစ်ရမလဲကိုဒီချိန်မှာအလုပ်လုပ်လို့မရဘူးဆိုရင်အုံနောက်ကိုအစာကျွေးဖို့ဘာလုပ်ရမလဲကိုအုံနောက်ကိုဖွင့်ပြိုးဖို့ကိုဒီနောက်တစ်ဆင့်ကိုတက်ဖို့ဘာလုပ်ရမလဲဒီကိုဗစ်ပြီးသွားတယ်ဆိုရင်ကိုယ့်ရဲ့လုပ်ငန်းအသစ်တစ်ခုဖြစ်ဖြစ်ကိုဒီသူများကိုကူညီတဲ့လုပ်ငန်းဒီအချိန်မှာလူတိုင်းသိတယ်။ကျန်းမာရေးလုပ်ငန်းဆိုအကုန်အဆင်ပြေနိုင်တယ်။ဘာကြောင့်လဲဆိုတော့လူတိုင်းကျန်းမာရေးကိုဂရုစိုက်ကြတယ်။ COVID-19 ဖြစ်နေလို့လေ။ COVID-19 ပြီးသွားရင်လူတွေအကုန်လုံးကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုအရန်ဂရုစိုက်ကြမှာအမှန်ပဲ။ဘာလို့မဆိုရင်အကုန်လုံးကစိတ်ပူတယ်ကိုယ့်ကျန်းမာရေးကိုလူတွေကကျန်းမာရေးကြောင့်နားလဲသွားပြီ။အဲ့တော့လူတိုင်းဘယ်သူမဆို COVID ပြီးသွားတဲ့ခါကျရင်ကိုယ့်ရဲ့ကျန်းမာရေးကိုလူတိုင်းစိတ်ပူကြတယ်အဲ့တော့ကျွန်တော်တခုတော့ပြောချင်တယ်အကယ်၍ကိုဒီကိုဗစ်ပြီးသွားတဲ့ခါကျရင်ကျန်းမာရေးနဲ့ပတ်သက်တော့လုပ်ငန်းကိုလုပ်ဖို့လူတွေအများစုတာဆူနေကြပါပြီအဲ့တော့စီးဆိုင်ဖွင့်မဲ့လူတွေရှိတယ်ကျွန်တော်လာပြီးတိုင်ပင်တာအများကြီးပါပဲကျွန်တော်ရဲ့တင်နန်းသားတွေမှာရောအများကြီးပဲဆရာကျွန်မကိုဗစ်ပြီးွားရင်ကျွန်မအခုလုပ်ငန်းအဆင်မပြေဘူးအခုလုပ်ငန်းဟိုတယ်ဟိုခရီးသွားလာရေးလုပ်ငန်းလုပ်တာကျွန်မအဆင်မပြေဘူးတချို့ကကျမဘာဟိုဗါလဲဒီမုတ်ဆိုင်လုပ်ငန်းလုပ်တာတချို့ကဘာဆိုင်လုပ်ငန်းလုပ်တာတချို့ cosmetic လုပ်တာအဆင်မပြေဦးဆရာအဲ့တော့ကျမမြင်တာကတော့ covid ပြီးသွားရင်စီးဆိုင်ဖွင့်ခြင်းနဲ့စီးကန်ပိုင်ရှင်ကြီးတွေလုပ်ခြင်းနဲ့စီးကုမ္ပဏီမှာအလုပ်ဝင်လုပ်ခြင်းနဲ့ကျွန်တော်တပည့်ရောမဟုတ်စီးကုမ္ပဏီထောင်ထားတဲ့လူတွေရှိပါတယ်အဲ့တော့စီးကုမ္ပဏီထောင်ခြင်းနဲ့ဒီလိုမျိုးလုပ်ငန်းတွေကတေချာပေါအောင်မြင်လာမှာတေချာတယ်အဲ့တော့ဒီဟာကိုကျွန်တော်တို့မစဉ်းစားဘဲနဲ့အခုဒီမှာဖြစ်နေတဲ့ကိုယ့်ရဲ့လက်ရှိလုပ်ငန်းမှာပြဿနာတက်နေတဲ့ဥစ္စာကိုထိုင်စိတ်ညစ်နေရဆိုရင်ကျွန်တော်အဲ့ထိုင်စိတ်ညစ်တာကိုကောင်းအောင်ဘယ်လိုလုပ်မလဲဘာမှမရထိုင်စိတ်ညစ်နေတာလွဲ၍ကျွန်တော်တို့ဘာမှထူးခြားလာမှာမဟုတ်အဲ့တော့ဖြစ်နိုင်တာကိုယ့်အတွက်နောက်တစ်ဆင့်တက်ဖို့အတွက်ဘယ်လိုမျိုးလုပ်ရမလဲဆိုတော့အဓိကအရေးကြီးပါတယ်ဒီလုပ်ငန်းပြင်ငါမှနောက်အရင်တစ်ခုနှစ်ခုထားထားတဲ့နေဆိုတာလူတိုင်းအခုချိန်စဉ်းစားနေပါပြီ COVID-19 ရဲ့ခရက်ကြောင့် COVID-19 ရဲ့ထိခိုက်မှုတိုက်ခိုက်မှုကြောင့်လူတွေအကုန်လုံးစဉ်းစားနေတယ်ဘယ်လိုစဉ်းစားနေလဲငါတို့ဒီလုပ်ငန်းတစ်ခုနဲ့ရက်တီလို့မရတော့ဘူးငါတို့လုပ်ငန်းတစ်ခုသမုံနှစ်ခုသုံးခုလောက်နဲ့ရက်တီမှာဖြစ်မယ်
ရေရှည်လုတ်တင်တဲ့လုပ်ငန်းတွေနဲ့ငါတို့ရက်တီမှာဖြစ်မယ်ကိုဗစ် -19 ကိုငါတို့စိတ်ညစ်ရတယ်ပထမတစ်ခေါက်ပထမလိုင်းမှာစိတ်ညစ်ပြီးသွားပြီဒုတိယလိုင်းမှာငါတို့ထက်စိတ်ညစ်ဖို့မတင်တော့ဘူးဆိုလူတွေအကုန်လုံးတင်နေပြီအဲ့တော့ဘာလုပ်လဲကျွန်တော်ရှိမှာတော်တော်များများအပြင်လဲသွားစရာမလိုဘူးလူစုလူဝေးလဲလူစုလူဝေးလဲဟိုရှောင်စရာမလိုဘူးကို့အိမ်ကနေကို online နေတက်လို့ရတယ်ဆိုအရန်အဆင်ပြေတယ်ဆိုပြီးတော့တော်တော်များများလာတက်ကြပါတယ်လာတက်တဲ့လူတွေထဲမှာနိုင်ငံခြားလူတွေလည်းတက်တယ်လို့မြန်မာပြည်ကပြည်ထွင်းလူတွေလည်းအများကြီးတက်ကြပါတယ်။ဒီတော့ကြောင့်ကျွန်တော်ဥပမာလာမေးနေကြတယ်ဖုန်းနံပါတ်တွေမေးနေကြပါတယ်။ဒီမှာကျွန်တော်ဖုန်းနံပါတ်ထောက်ထားပါတယ်ပင်ထောက်ထားပါတယ်။ဒီစေဝါကျွမ်းကျင် online တင်နှန်းကိုတက်ရောက်ချင်နေဆိုရင်လို့39915118338ကိုဆက်သွယ်နိုင်ပါတယ်လို့ကျွန်တော်ပြောထားပါတယ်။ဟို3လခွဲတက်မှာဖြစ်ပါတယ်။တင်းလာလေးကြတာပရင်းနေ့အထိည9:09ကိုကျွန်တော်ကိုယ်တိုင်တေချာတယောက်နဲ့တယောက်အပြန်အလှန်စကားပြောဆွေးနွေးလို့ရအောင်တေချာတင်ပြမှာဖြစ်ပါတယ်ကျွန်တော်ကတော့အခုခေတ်လူတွေကိုလူကြီးလူငယ်မရွေးတက်လို့ရပါတယ်အသက်ရန်ကြီးတဲ့လူတို့ငါအရန်အသက်ကြီးနေပြီငါတက်နိုင်ပါမလားလို့စဉ်းစားနေတဲ့လူတွေမစဉ်းစားပါနဲ့လက်ရှိကျွန်တော်တင်တဲ့မှာအသက်80ကျော်အထိတက်တဲ့လူရှိပါတယ်ဟို80ကျော်အထိတက်နေတဲ့လူတွေရှိပါတယ်အဲ့တော့ကျွန်တော်တခုပြောချင်ပါတယ်ကိုဗစ်တာပြီးသွားတဲ့အချိန်ညရင်လူတွေအားလုံးအများစုလူတွေလုပ်ကြမဲ့လုပ်ငန်းတွေကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းကိုအများစုလူတွေလုပ်ကြပါလိမ့်မယ်။ဘာကြောင့်ကျန်းမာရေးနဲ့ပတ်သက်တဲ့လူတွေအများစုလုပ်ကြလဲဆိုတော့ကျန်းမာရေးကိုလူတွေအများစုစိတ်ဝင်စားလာကြမှာဖြစ်ပါတယ်။လူတွေအများစုကကျန်းမာရေးလုပ်ငန်းကိုစိတ်ဝင်စားလာကြမယ်။ကျန်းမာရေးအလုပ်ကိုလုပ်လာကြမှာဖြစ်ပါတယ်။ပြည်သူတွေတစ်ခုလုံးကျန်းမာရေးလုပ်ငန်းကိုကျန်းမာရေးအလုပ်ကိုစိတ်ဝင်စားရတဲ့အတွက်ကြောင့်ကိုဒီကိုဗစ်ပြီးသွားလို့ကျန်းမာရေးနဲ့ပတ်သက်တဲ့စေးဆိုင်ဖွင့်တာတို့စေကန်းဖွင့်တာတို့စေးကုမ္ပဏီလုပ်တာတို့ဒီလုပ်ငန်းကိုလုပ်ထားမယ်ဆိုရင်ဒီလုပ်ငန်းအတွက်အခုခေတ်ကကြိုတင်ပြီးတော့ပြင်ဆင်ထားမယ်အခုခေတ်ကပညာတွေစုဆောင်းထားမယ်ဆိုရင်ကိုဗစ်ပြီးရင်ကိုယ့်အတွက်ကပို့ပြီးတော့အဆင်ပြေမယ်လို့ကျွန်တော်မြင်ပါတယ်ဒီချိန်မှာကြံနေကျွန်တော်တို့ကားဝယ်မှာတို့အိမ်ဒီအင်ဂျီတွေဝယ်မှာတို့အိမ်မှာရှိတဲ့အလှပစ္စည်းအလှဆင်ပွဲကိစ္စတွေဝယ်မှာတို့ဒါတွေကိုသုံးနေမယ်အစားကျွန်တော်ဒီချိန်မှာကို့အတွက်ဘဝတစ်ဆင့်မြင်ဖို့ဘာလုပ်ရမလဲဆိုတော့အထူးကသုံးဖို့အရေးကြီးပါတယ်ဒီချိန်မှာ Gucci 8ဝယ်တာတို့ LV 8G ကဘာမှာ30 30 40တိုင်း 8G တွေဝယ်ဖို့ဒါတွေပဲထိုင်စဉ်းစားနေဖို့မဟုတ်ပါဒီချိန်မှာဟာအစားတောက်စားမယ်ဆိုတော့ဘာစားတောက်မလဲဆိုတော့ဟာမဟုတ်ဘူးငါအစားတောက်စားမယ်ဆိုတော့ငါအကောင်းစားမှစားခြင်းလဲဆိုရင်ကြောက်ပစုံကြီးတွေစားတာတို့ကျန်တဲ့နေရာမှာပတ်စံအောင်တင်းနဲ့ချီတောင်းနဲ့ချီပြီးတော့အများကြီးအော်အကုန်ခံနေမဲ့အစားအဲ့ဒါကြီးအတွက်စုဆောင်းပါကိုဗစ်ပြီးသွားရင်ငါလုပ်ရမယ့်လုပ်ငန်းအစ်စ်အတွက်ကျန်းမာရေးလုပ်ငန်းအစ်စ်တွေဖွံ့ဖြိုးလာမယ်ဒါတွေကရေရှည်မှာကိုဗစ်ပြီးသွားရင်လူတွေအကုန်လုံးဒါကိုစိတ်ဝင်စားလာကြမယ်ရေရှည်မှာအရေးကြီးတယ်အဲ့တော့ဒီလုပ်ငန်းအတွက်ငါအခုလည်းပညာသင်ကြားသင်နေဆိုတဲ့အသည့်တွေဝင်ဖို့အရေးကြီးပါတယ်ကျန်တဲ့အကိစ္စတွေမှာကျွန်တော်တို့ပတ်စံသုံးနေမယ့်အစားအဲ့နေရာမှာအရေးကြီးပါတယ်ဒီချိန်မှာကျွန်တော်တို့ခီးရဲပေါလို့မရပါဒီချိန်မှာနိုင်ငံခြားလဲထွက်လို့မရပါဒီချိန်မှာအပန်းဖြေခီးကိုပါလဲပင်လေကန်းဆက်မှာသွားပြီးတော့နားယူဖို့အသိနဲ့ချီပြီးတော့ပတ်စံ၄-၅သိန်းလောက်ပေးပြီးတော့သွားဝယ်လို့လည်းရမှာမဟုတ်ဘာမှလုပ်လို့မရဒီချိန်မှာလုပ်လို့ရတာဘာမှစိတ်တက်ကြမနေပဲနဲ့ကိုတက်လို့ရတဲ့ကိုအတွက်ဘဝတစ်ဆင့်မြင့်လို့ရတဲ့အလုပ်ကိုလုပ်ထားဖို့ကျွန်တော်အကြံပေးချင်ပါတယ်မနေ့ပြန်တနင်္လာနေ့9:00-9:00မှာကျွန်တော်တင်နန်းစာပါမယ်အကယ်၍ဆက်သွယ်ခြင်းနဲ့လူများရှိရဆိုရင်တင်နှန်းကိုတက်ချင်တဲ့လူများရှိရဆိုရင်မနေ့ပြန်တနင်္လာနေ့မနေ့9:00-6:00တွင်ဖုန်းဆက်ပြီးတော့အနံ့နိုင်ပါတယ်မနေ့ပြန်တင်နှန်းဆောက်ပါမယ်နော်မနေ့ပြန်တင်နှန်းဆောက်မယ့်အတွက်ကြောင့်တနင်္လာနေ့ရုံးချိန်မနေ့9:00-6:00မှာဖုန်းဆက်ပြီးတော့မေးနိုင်ပါတယ်တချို့တွေကကျွန်တော်တင်နှန်းကြောင်းတွေပဲကျွန်တော်ကိုဗစ်ပြောနေချိန်မှာတင်နှန်းကြောင်းတွေပဲတောက်လျှောက်မေးနေလို့သူတို့မဖြေပေးဘူးဖြစ်နေမှာဆိုလို့ကျွန်တော်ကဒီမှာပြန်လည်းဖြေပေးရဖြစ်ပါတယ်အသေးစိတ်ကိုသိချင်တယ်ဆိုရင်ဒီမှာ39 2511 833 2819ကိုမနေ့ပြန်ရုံးချိန်တွင်မနေ့9:00-6:00တွင်ဖုန်းဆက်လို့ရပါတယ်မနေ့ပြန်ရုံးချိန်မှာဖုန်းဆက်လို့ရပါတယ်ဖုန်းဆက်လို့ရပြီးတော့လာရောက်တက်ရောက်နိုင်ပါတယ်ဒီချိန်မှာကျွန်တော်တခုပြောချင်ပါတယ်အခုချိန်မှာကျွန်တော်တို့ကိုဗစ်ကြောင့်စိတ်တက်ကြနေမဲ့အစားကိုဗစ်ပြီးသွားရင်ငါဘယ်လိုလူဖြစ်ချင်လဲဆိုတာအရေးကြီးပါတယ်ကိုဗစ်ပြီးသွားရင်ငါဒီလိုမျိုးစိတ်တက်ကြတဲ့ပုံစံနဲ့ငါဘဝမှာအရှုံးပေးပြီးတော့ဒီတိုင်းစိတ်ညစ်ညစ်နဲ့ဆက်သွားနေမဲ့အစားကိုဗစ်ပြီးသွားရင်ကိုကတိုးတက်နေတဲ့လူတယောက်လို့ဘလို့ဖြစ်အောင်လုပ်မယ်ဆိုအောင်အဓိကစဉ်းစားဖို့ရည်ကြီးပါတယ်ကိုဗစ်မတိုင်ခင်ကလည်းဟို
စိတ်ညစ်နေရတယ်ကိုဗစ်အချိန်ကြလဲကိုဗစ်ကြောင့်စိတ်ညစ်နေရတယ်ကိုဗစ်ပြီးသွားရင်လည်းဘာလုပ်ရမလဲဘာကမ်းမယ်မသိဘူးစိတ်ညစ်နေရမယ်ဆိုရင်ကျွန်တော်လူ့ဘဝကြီးအလကားပါဒီအတွက်ကြောင့်ကိုဗစ်မတိုင်ခင်ကစိတ်ညစ်ညစ်ကိုဗစ်ဖြစ်နေတဲ့အချိန်မှာစိတ်မညစ်နေတော့ကိုဗစ်ဖြစ်နေတဲ့အချိန်မှာကို့အတွက်ဘဝတဆင့်မြင့်မှုစဉ်းစားပါတော့ဒီအချိန်မှာတခြားနေရာမှာပတ်စံသုံးဖို့မစဉ်းစားနဲ့အဲ့ဒီနေရာမှာကိုစုဖို့ရေးကြည့်ပါတယ်ကျွန်တော်ကဒါကိုတဲ့တကယ်ဟိုဟာဖြစ်တဲ့လူလို့ထင်လို့ကျွန်တော်ပြောပြရပါကျွန်တော်ပတ်စံတွေကိုကျန်တဲ့နေရာမှာအလေလွင့်မဖြစ်ဖို့ဒီအချိန်မှာအရေးကြီးတယ်ဒီအချိန်မှာအရေးကြီးတာကို့အတွက်ပညာတစ်ခုခုတက်ရောက်ဖို့အရေးကြီးတယ်ကျန်တဲ့ကျွန်တော်ခုနပြောတဲ့ fashion ဘိုင်းမှာတောင်းချီတိန်းချီကုန်နေမယ်အလှပဘိုင်းမှာအခုမင်းကလေးတွေကြိုင်တဲ့ပစ္စည်းတွေဆိုအကုန်ဈေးကြီးပါတယ်ကျွန်တော်သိတဲ့လောက်ကတော့တော့ဟိုဆလင်းဘတ်တစ်ခုတော့တိန်းကနန်းကြီးတိန်းကို100နဲ့ချီရှိရတာ၄အများကြီးရှိနေပါတယ်အဲ့တော့အမျိုးသမီးတွေကြိုင်တဲ့ပစ္စည်းလေးတွေ cosmetic ပစ္စည်းဆိုလဲတအားကိုညားပါတယ်ပတ်စံတွေဈေးများပါတယ်တိန်းနဲ့ချီတွေပါပဲအဲ့တော့အဲ့ဒါတွေကိုတိန်းနဲ့ချီသုံးနေမယ်အစားဒီအချိန်မှာကိုယ့်ဘဝကိုတဆင့်မြင့်ဖို့တော့ဘာလုပ်လို့ရမလဲဆိုတာကိုအဓိကစဉ်းစားပါကျန်တဲ့အသုံးစရိတ်ကိုတက်နေတော့ short covid ပြီးွားနဲ့ငါနောက်တစ်ခုအတွက်လုံငန်းနှစ်ခုသုံးခုအတွက်ငါဘလို့ရက်တည်ရမလဲဆိုတော့စဉ်းစားပါအားလုံးလည်းသိနေပြီးပါပြီအားလုံးလည်းသိနေပြီးပါပြီကိုဗစ် -19 ပြီးွားတဲ့အချိန်မှာကျွန်တော်တို့အားလုံးဒီလုပ်ငန်းတစ်ခုတည်းနဲ့ရက်တည်လို့မရဘူးဆိုတော့အားလုံးသိနေပါပြီအဲ့တော့စီးပွားရေးလုပ်ငန်းရှင်တွေလည်းအများကြီးလာတက်ကြပါတယ်ကျွန်တော်သိရတော့စေယုံပိုင်ရှင်တွေလည်းကျွန်တော်ရှိမှသင်တန်းသားတွေအများကြီးပါပဲစေယုံပိုင်ရှင်သင်တန်းသားတွေလည်းအများကြီးပါပဲအဲ့တော့လက်ရှိအချိန်မှာလုပ်ငန်းတစ်ခုတည်းနဲ့ရက်တည်လို့မရဘူးဆိုတော့လူတိုင်းသိနေပါကိုကတော့အဲ့ဒီအချိန်မှာဒီလုပ်ငန်းတစ်ခုတည်းရက်တည်ဖို့အတွက်ကိုကစူးစမ်းပြီးတော့စိတ်ညစ်နေမယ်ဆိုရင်ကိုဗစ်ပြီးွားရင်ကျန်တဲ့လူတွေကကို့ထက်အများကြီးတာသွားပါလိမ့်မယ်။ကိုကတော့ဒုံရင်ကဒုံရင်ပဲကျန်တဲ့လုပ်ငန်းနှစ်ခုသုံးခုကိုကိုကအခုထိမစဉ်းစားနိုင်ဘူးဖြစ်နေပါတယ်။ဘာလို့လဲဆိုတော့ကိုကစိတ်ညစ်တဲ့ဥစ္စာတွေဒီလုပ်ငန်းတစ်ခုထဲမှာပဲရက်ပြီးတော့စိတ်ညစ်နေတယ်။ဒီလုပ်ငန်းတစ်ခုပေါ်မှာလည်းအပြေမထွက်ဘူး။ကျန်တာကိုအစ်စ်ဘာလုပ်ရမလဲဆိုတော့ကိုကမစဉ်းစားနိုင်ဘူး။ဒီအပြေမထွက်ဘူးဒီလုံးဝအပြေမရှိတဲ့တစ်ခုထဲမှာပဲမုန်းချက်ပြီးတော့ပိတ်လောင်နေတယ်။ကျန်ကိုကအောက်ရောက်သွားလိမ့်မယ်။အဲ့တော့အားလုံးသိပြီးသားဖြစ်တဲ့တစ်ခုတည်းမှာရက်တည်လို့မရတဲ့အခြေအနေနှစ်ခုသုံးခုနဲ့ရှင်ပြီးတော့အလုပ်လုပ်နေရတဲ့အခြေအနေဖြစ်ပါတယ်ဒီအချိန်မှာကျွန်တော်သိတဲ့လောက်ကတော့အချိန်တော့ဆိုရင်လုပ်ငန်း3-4ခုလုပ်တာဒီတကယ့်ကိုထိတ်တန်းတထေးတွေမှာလုပ်တာဒါပေမဲ့ဒီဘက်ကမှအဲ့လိုမဟုတ်တော့ဘယ်လုပ်ငန်းရှင်တွေကြည့်ကြည့်ဘယ်လူငယ်ကြည့်ကြည့်ကျွန်တော်ကြည့်ရတချို့လူငယ်ဆိုတော်တော်အသက်ငယ်သေးပါတယ်20ဆွန်းဆွန်းပဲရှိသေးတယ်ဒါပေမဲ့သူတို့လုပ်ငန်းကိုကြည့်လိုက်ဘယ်တော့မှတစ်ခုတည်းမလုပ်ထားပါဘူးလုပ်ငန်းနှစ်ခု၃ခု၄ခုတပြိုင်တည်းလုပ်ထားပါတယ်အဲ့တော့ကိုဗစ်အချိန်မှာလုပ်ငန်းတစ်ခုနှစ်ခုထိသွားရင်သူ့ကျန်တဲ့နှစ်ခုက तू ရက်တည်နေပါတယ်အဲ့တော့ तू ကတခြားလူလောက် तू ကဒုက္ခမရောက်ပါဘူးအဲ့တော့ကျွန်တော်တို့ကဒီကိုဗစ်အချိန်မှာတော့ဟာဒီလုပ်ငန်းတစ်ခုတည်းပဲကျွန်တော်တို့ကတိုင်ပတ်နေတယ်ဆိုရင်ကျန်တဲ့နှစ်ခု၃ခုကိုကျွန်တော်တို့ကမစဉ်းစားနိုင်ဘူးဆိုရင်ကျွန်တော်ဒီတိုင်းပဲရှေ့ဆက်နေမယ်ဆိုရင်ကိုဗစ်ပြီးွားရင်ကျွန်တော်တို့ထူးခြားလာမှာမဟုတ်ပါဘူးဒါကိုကျွန်တော်အဓိကပြောချင်ပါတယ်အဲ့ဒါကြောင့်အကယ်၍ဒီတင်တဲ့ကိုအချင်းနေဆိုရင်မနေ့ပြန်မနေ့9နာရီည6နာရီထက်မှာည6နာရီအတွင်းမှာဒီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့အနက်နေပါတယ်ဒါတော့ကျွန်တော်အားလုံးခုနတက်ရောက်မေးလို့ကျွန်တော်ကတခါလေဟိုတက်လက်စာလေးကျွန်တော်ရှင်းပြသွားတာဖြစ်ပါတယ်ခုတက်ပို့ပြီးတော့တဲ့ပညာပေးစကားပြောနိုင်ပါစီတဲ့မင်းဆောင်ကြီးလေတင်နှင်းကြီးဘယ်လောက်လဲဆရာလဲတင်နှင်းကြီးကကျွန်တော်နဲ့အတူတူ3လအခွဲတတိ live ဒီလိုမျိုးအပြန်အလှန်စကားပြောရမှာပါ3လအခွဲတက်ရမှာဖြစ်ပါတယ်ကျွန်တော်နဲ့3လအခွဲတတိတင်နှင်းတက်ရမှာဖြစ်ပါတယ်3လအခွဲတတိမှာ3လအခွဲမှာအပြင်မှာဆိုရင်ကျွန်တော်တင်တာတယ်ကျွန်တော်ကဒီ online မဖြစ်ခင်ကကိုဗစ်မဖြစ်ခင်ကကျွန်တော်အပြင်မှာလည်းတင်ပါတယ်ကျွန်တော်အပြင်မှာတင်တဲ့အချိန်မှာတင်နှင်းကြီးက4သိန်းခွဲယူပါတယ်3လခွဲကိုဒါပေမဲ့ကျွန်တော်ဒီ online တင်တဲ့အတွက်ကြောင့်3သိန်း48,000ပဲယူပါတယ်3လခွဲတတိမှာ3သိန်း48,000ပဲကြာပါတယ်နေ့စဉ်တင်နှင်းရှိပါတယ်တင်နှင်းလာကြတာပြီးနေ့ထိအပတ်စဉ်တင်နှင်းရှိပါတယ်ဆရာမောနေပြီလားနည်းနည်းတော့မောပါ
เสียงพี่เราแม่มาเลยเจสุบาเสียงอะไรโอเคปะแต่เราจะน้องจะมาชูดาวพี่เราไม่โอเคเนี่ยลุงเอริด้วยจะน้องยังพิเศษจังมาเลยจะน้องจะกล้าพี่เราจะน้องสิ่งนั้นมีอะไรมาปะจะน้องดีใจพี่เราไม่โอเคจะน้องจะเกออันนี้มันเนี่ยสิ่งนั้นที่พี่เราปะจะน้องคู่สาเพื่อวิญญาณเนี่ยมูจะน้องเล่นแดนพี่เราเนี่ยมาคุณมาอารมณ์แต่เกอยินเนี่ยลายสิ่งนั้นจะน้องเท่าเช่าเล่นแดนพี่เราเนี่ยพี่ปะเจสุจีลาบาเสียอะไรจำมาอีเนี่ยลุนิมุงูเจต้องสวยบงเต็มบีเลยเนี่ยลิซาเนี่ยบ้าอะไรโอเคบ้าเจสุเดี๋ยวมาเลยเสียเช่นนี้ก็เห็นแล้วเนี่ยน่าจะมีเว้ยนี่ก็มาเลยแต่เช่นมาเลยแต่เช่นเนี่ยส่วนทีฟงนั่นมันกูแต่เนี่ยล่ะนี่มันเนี่ยเพี้ยมันเนี่ยกูไหนเลยสาบิโอฟงเสบิโออันนั้นไหนมาเลยอะคุณจะนอนปีไรฟงนั่นมันกูมันเนี่ยเพี้ยมันเนี่ยกูไหนเลยสาบิโอแต่เนี่ยอันนั้นไหนมาเลยအကိုဆင်အားရဲ့ရေတောက်နော်တဲ့အကိုပြောတာအသက်ရှူတာမောတဲ့အတန်ဒီပါနေတယ်ရေတောက်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်မမောပါဘူးတကယ်စေတနာကောင်းတဲ့ဆရာပါတဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမောနေပြီထင်တယ်မမောပါဘူးဗျာတင်းနှင်းကြီးဘယ်လောက်လဲတဲ့တင်းနှင်းကြီးက 3,400 ပါ3လခွဲတင်းနှင်းမှာကျွန်တော်ပြင်မှာတင်းနေဆိုတော့အဲ့3လခွဲတင်းနှင်းကိုကျွန်တော်ကိုယ်တိုင်တင်းနေဆိုရင်4သိန်းခွဲလောက်ရှိပါတယ်ဒါပေမဲ့တခြားတင်တဲ့နေဆိုရင်8သိန်း10သိန်းလောက်ထိရှိပါတယ်။တခြားစေယုံတွေမှာစေယုံနံပါတ်တော့ကျွန်တော်မပြောတော့ပါဘူး။တခြားစေယုံတွေမှာတက်တယ်ဆိုရင်8သိန်းရလေး10သိန်းထိရှိပါတယ်။ဒါတော့တချို့နံပါတ်ကြီးစေယုံတွေမှာတချို့စေယုံတွေမှာကျွန်တော်တွေ့ပါတယ်။8သိန်းနေ10သိန်းနေတချို့ကသိန်း30လောက်ထိရှိပါတယ်။ဒါပေမဲ့ကျွန်တော်အပြင်မှာတင်ရင်လည်းကျွန်တော်4သိန်းခွဲပဲယူပါတယ်။ဒါပေမဲ့ဒီ online တင်တဲ့အတွက်ကြောင့်ကျွန်တော်တင်ကြားမှုပုံစံတစ်စက်မှမလျော့ဘဲနဲ့ဈေးကိုလည်းကျွန်တော်3သိန်း4800ပဲကျွန်တော်ယူပြီးတော့တင်ကြားပေးတာဖြစ်ပါတယ်။ဒီချိန်မှာကျွန်တော်ခုနပြောသလိုအပြင်ပိုင်းဆိုင်ရာမှာတွားပြီးတော့ရင်းနှီးမြှုပ်နှံမှုမလုပ်ပါနဲ့ဥပမာမလိုအပ်ပဲနဲ့ဒီဟိုငွေကြေးသုံးဆွဲညမှာမလိုအပ်ပဲနဲ့ဒီချိန်မှာအိမ်ကြီးကားတွေနောက်ပြီးတော့အင်ဂျီတွေရေမွေးတွေအစလင်းဘတ်တွေအစားတောက်ဆိုလဲတကယ်ဈေးကြီးစားကြောက်ပစွန်မှစားမယ်လို့ဒီတကယ်ကပတ်တော်တော်ကောင်းတဲ့အစားတောက်တွေကိုဟိုစားပြီးတော့ပတ်စံသုံးနေမဲ့အစားကိုအတွက်ဘဝအတွက်တိုးတက်မဲ့ဥစ္စာတော့ပတ်စံသုံးသင့်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။အဲဆိုကိုဗစ် -19 ကကျွန်တော်တို့ပြောင်းလဲသွားပါလိမ့်မယ်။ကိုဗစ် -19 ပြီးသွားရင်လည်းကျွန်တော်တို့ဘာဆက်လုပ်ရမလဲဆိုတာကိုပေါ်လာအောင်ကျွန်တော်ပြောတာဖြစ်ပါတယ်။ဆရာပြောတဲ့စကားကအရင်တန်ဖိုးရှိပါတယ်။နောက်လည်းပြောပြပြီးပါတဲ့။ဟုတ်ကဲ့ကျွန်တော်ပြောပြပြီးပါမယ်။ကျွန်တော်ရဲ့ဒီ live အစီအစဉ်ကတနင်္ဂနွေနေ့ည8နာရီလေ9နာရီအမြင်လေးရှိပါတယ်။ကျွန်တော်ဒီ live မှာတနင်္ဂနွေနေ့ညအပတ်စဉ်တနင်္ဂနွေနေ့ညမှာည8နာရီလေး9နာရီကျွန်တော် live အမြင်ရှိပါတယ်အဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်စကားပြောတဲ့ဥစ္စာလေးတွေကျွန်တော်သင်ကြားပေးတဲ့ဥစ္စာလေးတွေကျွန်တော်ပညာပေးတဲ့ဥစ္စာလေးတွေကိုနားထောင်ခြင်းနဲ့ဆိုရင်တနင်္ဂနွေနေ့တိုင်းကိုလာခဲ့ပါ live on online ကိုတက်ခဲ့ပါတနင်္ဂနွေနေ့ည8နာရီလေး9နာရီမှာကျွန်တော်အမြင်နဲ့ရှိပါတယ်ကျွန်တော်အမြင်နဲ့လူတွေကိုပညာမျှဝေပေးနေပါတယ်English မတက်ပါဘူးတက်ချင်ပါတယ်တဲ့ဟုတ်ကဲ့ English မတက်လဲဘာမှမဖြစ်ပါဘူးတက်လို့ရပါတယ် English စာအသိတက်မှာတက်တာမဟုတ်ပါဘူး English စာအသိမထူးချုံလဲတက်လို့ရပါတယ် Online စေကံကိုပြလို့ရသေးလားတဲ့ဘယ်ချိန်ဖုန်းနံပါတ်ပေးပါလဲဆရာတဲ့ဒီဖုန်းနံပါတ်ကိုဆက်လို့ရပါတယ်ဖုန်းနံပါတ်ကဒီတင်တဲ့ဖုန်းနံပါတ်နဲ့အခု Online စေကံပြတဲ့ဖုန်းနံပါတ်ကတူတူပါပဲ39925118338ကိုဆက်သွင်းနိုင်ပါတယ်ไอ้ဖုန်းနံပါတ်ကိုပဲဆက်ပြီးတော့ online အစည်းအကမ်းပြခြင်းနေဆိုလည်းပြလို့ရပါတယ်ကျွန်တော်နားလည်ပါတယ်ကျွန်တော်ရဲ့လူနာအများစုကလည်းကျွန်တော်ကိုနောက်ပိုင်းအပြင်မှာမပြခြင်းတော့ပါဘူးဆရာ ਉਹ online ပဲပြခြင်းနေဘာလို့လဲဆိုတော့အခုဘယ်သူမှအပြင်မထွက်ရဲတော့ပါဘူးအဲ့ဒီအတွက်ကြောင့် online ပဲပြခွင့်ပြုပါလို့ကျွန်တော်ပြောပါတယ်ကျွန်တော် online လည်းစီစဉ်ပေးပါတယ်အဲ့ဒီအတွက်ကြောင့်ဒီဖုန်းနံပါတ်ကိုပဲဆက်ပြီးတော့ကိုယောဂါတွေကိုကျွန်တော် online နေပြလို့ရပါတယ်သွေးစစ်တာအိမ်ရောက်ဆေးတွေပါရစားကျွန်တော်ကဒီဆေးတွေကိုအိမ်ရောက်လာပို့ခိုင်းပါတယ်အဲ့တော့အပြင်ကိုထွက်ပြီးဆေးဝယ်စရာမလိုသွေးတွေလည်းအပြင်မှာထွားပြီးတော့စစ်စရာမလိုစစ်ဆေးတာတွေလည်းအိမ်ရောက်အကုန်လိုက်ယူပေးပါတယ်ဘဝတသက်တာမှာမိမိအတွက်ရောမိသားစုအတွက်ပါအချိုးရှိတဲ့တင်တန်းမှာမက်ဖြူဖြူထွန်းကလက်ရှိတင်တန်းတက်နေတဲ့တယောက်ပါသူကဒီတင်တဲ့ဟို review လေးကိုပြောပြပေးနေတာဖြစ်ပါတယ်နီလာဝင်း
ကျွန်မတို့ဆရာအသက်ငယ်နေပြီမဲ့အရန်တော်ပါတယ်တင်းနေတက်တင်ပါတယ်တဲ့ဟုတ်ကဲ့ပါမနီလာဝင်ကျေးဇူးတင်ပါတယ်မနီလာဝင်ရတယ်ကျွန်တော်ရဲ့တင်းနန်းသားပါဆရာစေတနာတွေဆရာမျက်နှာမှာပေါ်လွင်ပါတယ်တဲ့ကျေးဇူးတင်ပါတယ်ဒီနေ့ live ကြည့်ရလူကဟို 11k တောင်ရှိပါတယ် 11.5k ထိတက်သွားပါတယ်ကျွန်တော် live ကြည့်ရလို့ပေါ့နော်ကျွန်တော် live ကိုကြည့်ရလို့ကတထောင်ကျော်ကြည့်တတ်ပါတယ်ကျွန်တော်အရင်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့အဲ့လို live ကိုများများကြည့်လေလေကျွန်တော်ပညာပေးရကြိုးနဲ့လေလေဖြစ်ပါတယ်ကျွန်တော်ပညာကိုဒီတိုင်းမျှဝေပေးနေတာပါလူတွေကိုကျွန်တော်အတိပေးနေတာကျမ်းမာရေးအဘူးဒုရရေးကျွန်တော်မျှဝေပေးနေတဲ့အတွက်ကြောင့်လူတွေအများကြီးကြည့်လေလေလူတွေအများကြီးကြားတဲ့ကိုကျမ်းမာရေးဘူးဒုရရောက်သွားလေလေကျွန်တော်လောက်အလုပ်ကပုံပြီးတက်မှုရှိလေလေပါပဲကျွန်တော်အဲ့ဒါလေးလုပ်နေရင်ကျွန်တော်ကျေနပ်နေပါဆရာလက်ချောင်းလေးတွေခဏငားပါတယ်တန့်နေတာပဲကျွန်တော်လက်ချောင်းလေးတွေမတန့်ပါဘူးခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်အလိုပြောပြရတဲ့အတွက်ဒီအချိန်မှာဖျားရင်အစေခံအစေမထိုးပေးဘူးတဲ့တောက်စေးပဲပေးပါတယ်ဖျားရင်ကျွန်တော်တည်တဲ့တော့အစေခံအများစုသည်အဖျားအစေခံကိုပဲတွားခိုင်းပါတယ်နိုင်ငံတော်ကဖွင့်ထားတဲ့နိုင်ငံတော်ဖွင့်ထားဖို့ volunteer တွေဖွင့်ထားတဲ့မျိုးနယ်တစ်ခုချင်းစီမှာရှိတဲ့အဖျားစေးကန်းကိုပဲအဲပို့ပေးပါတယ်အပြင်စေးကန်းတွေမှာအဖျားကိုကုလို့မရတော့ပါဘူးနိုင်ငံတော်ကမကုခိုင်းပါဘူးအဖျားစေးကန်းကိုအဲ့ဒီနေရာကိုပဲကျွန်တော်တို့ညွှန်ကြားပါတယ်ကျွန်တော်သိတယ်လို့တော့ဒါတော့နိုင်ငံတော်ရဲ့ policy ကဘယ်လိုပြောင်းလဲတော့ကျွန်တော်မသိပါဘူးအဲ့တော့အကယ်၍ဒီထဲမှာဒီ live ထဲမှာသင်တန်းတက်ချင်တဲ့လူများရှိရင်မနေ့ဖြန်တနင်္လာနေ့မှာမနက်9:00နာရီ9:00နာရီအတွင်းဒီဖုန်းနံပါတ်ကို39925118338 ကိုဆက်သွယ်ပြီးတော့အတန်းနိုင်ပါတယ်။အားလုံးမင်္ဂလာရှိသောညချမ်းလေးဖြစ်ပါစေ။ဒီ live video လေးကိုကျွန်တော်ဒီမှာပဲအဆုံးသတ်ပါမယ်။အားလုံးကျေးဇူးတင်ပါတယ်။နောက်တစ်ပတ်တနင်္ဂနွေနေ့ည8:00နာရီမှာကျွန်တော်ရဲ့အတူတူပြန်တွေ့ပါမယ်။ကျွန်တော်တနင်္ဂနွေနေ့ည8:00နာရီတွေမှာကျွန်တော် live stream ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ COVID-19 ရောဂါဇိုးကြီးဒီကမ္ဘာအမြန်ဆုံးကင်းဝေးပါစေ။အခုကြည့်နေတဲ့လူပါဝင်တမိသားစုလုံးနဲ့ COVID-19 ရောဂါမှာအမြန်ဆုံးကင်းဝေးပါစေလို့ကျွန်တော်ဆုတောင်းနေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်